ော်နာမည်ကတော့ကိုစင်ကိုလို့ပဲခေါ်ပါတယ်ကျွန်တော်အခုလိုမျိုးထူခြားကောင်းမွန်တဲ့ဆက်ဆက်မော်စီးပွားရေးခွင့်လန်းနဲ့မိတ်ဆက်ပေးတဲ့ကျွန်တော်ရဲ့အပလန်ကတော့ခုလက်ရှိမှာပလက်တီနမ်ရာထူးကိုပိုင်ဆိုင်ထားတဲ့လီဒါကိုရှိုင်းလေးပဲဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပါအရန်ကျေးဇူးတင်တယ်ကျွန်တော်အပလန်ကိုမကြောက်လဲသိချားတယ်ခင်ဗျကျွန်တော်တို့တူတာလေးမိတ်ဆက်ပေးဘူးဆိုရင်ကျွန်တော်လည်းဒီလိုဒီနေရာကိုရောက်ရှိလာမှာမဟုတ်ဘူးတကယ်လို့ဆက်ဆက်မော်စီးပွားရေးခွင့်လန်းသာကျွန်တော်လည်းမရရှိခဲ့ဘူးဆိုရင်ဒီလိုမျိုးနေစာလခစားလို့မှာပဲကျွန်တော်လည်းကြံရှိနေမယ်လို့ကျွန်တော်ယုံကြည်ပါတယ်ခင်ဗျ။အဲဒါတော့ကျွန်တော်ရဲ့ upline ဖြစ်ပါတယ်ခင်ဗျ။ချော်လားခင်ဗျ။အဲအရန်ချော်ရနော်မင်းသားနဲ့နော်မတူဘူးလား။ကျွန်တော်လည်းရောမတူဘူးလား။အဲဒါဆိုကျွန်တော်လည်းမင်းသားလိုမျိုးပဲပေါ့နော်။ Okay ဒါကြောင့်အားလုံးအနေနဲ့အရန်ကျေးဇူးတင်ပါတယ်။သိချားတယ်ခင်ဗျ။ကျွန်တော်ဆိုရင်လည်းမိတ်ဆွေတို့အားလုံးလိုပဲဒီနေ့ဒီစီးပွားရေးမှာကျွန်တော်မလုတ်ကင်ခင်တော့ဆိုရင်နေစာလုံးမှာဆိုရင်ကျွန်တော်ရှင်းနှစ်ကျော်ကိုနေတိတိတော်မှာလောက်ကင်ခဲ့တယ်။နေစာလုံးမှာရှင်းနှစ်ကျော်ကိုနေတိတိမှာလောက်ကင်ခဲ့ရနော်။ဒါဆိုရင်နေစာလုံးမှာရှင်းနှစ်ကျော်ကိုနေတိတိဘဝပြောင်းလဲလား။မပြောင်းလဲခင်ဗျ။ဒီထက်မှာရောနေစာလုံးမှာရှင်းနှစ်ကျော်ကိုနေတိလောက်ကင်ခဲ့ဘူးတဲ့သူရှိလားခင်ဗျ။ရှိလားရှင်းလက်လေးထုံကြည့်ပါဦး။အိုးနေစာလုံးမှာရှင်းနှစ်ကျော်ကိုနေတိမှာလောက်ကင်ခဲ့တယ်။ဘဝမပြောင်းလဲဘူး။ဒီနေ့ဆက်ဆက်မော်စီးပွားရေးခွင့်လန်းနဲ့ကျွန်တော်တွေ့ရှိခဲ့တယ်ဆိုရင်နေစာလုံးမှာကျွန်တော်ရှင်းနှစ်ကျော်ကိုနေကြာမှာဆက်ဆက်မော်စီးပွားရေးခွင့်လန်းကျွန်တော် upline message ပေးလို့ကျွန်တော်ဒီခွေရတာဖြစ်ပါတယ်။ဒါကြောင့်မိတ်ဆွေတို့လည်းဒီနေ့တေချာတဲ့ဆက်ဆက်မော်စီးပွားရေးခွင့်လန်းကိုမိတ်ဆက်ပေးတဲ့သူရှိလို့ဒီနေ့တွေ့ခွေရတယ်ဆိုရင်မိတ်ဆွေတို့လည်းတေချာတဲ့ဆက်ဆက်မော်စီးပွားမှာအောင်မြင်မဲ့သူတွေပဲဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါ။ဒါကြောင့်အားလုံးအနေနဲ့ဒီနေ့ Warm Project မှာကြီးကြီးနေကြတဲ့မိသားစုဝင်တွေအားလည်းကိုယ့်ရဲ့ upline တွေကိုကျေးဇူးတင်တဲ့အကြောင်းလေးတွေအောက်မှာစာလေးတွေရေးသွားကြပါဦးခင်ဗျာနော်။ Okay ဒီနေ့ဒီစီးပွားရေးခွင့်လန်းမှာမိတ်ဆက်ပေးတဲ့သူရှိတယ်လို့မျိုးပဲကျွန်တော်တို့လမ်းပြပေးတဲ့သူရှိဖို့လည်းမလိုဘူးလား။လိုအပ်ပါတယ်ခင်ဗျာ။ကျွန်တော်တို့ဒီစီးပွားရေးခွင့်လန်းမှာနီလန်းပြပေးခဲ့တဲ့ကျွန်တော်ရဲ့နီးပြားကကြတော့ကျွန်တော်ရဲ့နီးပြားကြတော့အခုလက်ရှိမှာ Blue Diamond ရာထူးနဲ့တလောက်ကို8သိန်းပတ်ထက်ရရှိနေတဲ့လီဒါကြီးမဆူလိန်ဝင်ပဲဖြစ်ပါတယ်ခင်ဗျ။အဟမ်းဟုတ်ပါတယ်။ကျွန်တော်ဆက်ဆက်မော်စီးပွားမှာလောက်ကင်ခဲ့တယ်မှာနေ့စာလုံးမှာအသက်16နှစ်ကလေးကနေပြီးတော့လောက်ကင်ခဲ့တဲ့သူတယောက်8နှစ်ကျော်ခုနေလောက်ကင်ကျွန်တော်ကစီးပွားအတွေ့အကြုံရှိပါမလား။စီးပွားအတွေ့အကြုံမရှိတဲ့လိုမျိုးစီးပွားအတွေ့ခေါ်လည်းမရှိဘူး။ဒီစီးပွားနဲ့ပတ်သက်ပြီးတော့တခါမှလည်းမလုပ်ဘူး။ဒါပေမဲ့အဲ့ဒီလိုမျိုးတခါမှတွေးကြုံမရှိတဲ့သူတခါမှမလုပ်ဘူးတဲ့သူနော်တွေးမတက်တဲ့သူလုံမတက်တဲ့သူတယောက်တော့မှဒီနေ့နေစာလခစားဘွားကညီလုံးမြောက်ပြီးတော့ကိုပိုင်စီးဘွားတမတယောက်ပြည့်ပြောင်းလဲပေးနိုင်ခဲ့တယ်ကျွန်တော်တို့စံပြကျွန်တော်တို့နီးပြလီဒါတယောက်ပဲဖြစ်ပါတယ်ခင်ဗျကျွန်တော်အရန်ကမှကျေးဇူးတင်တယ်ပညာသင်တဲ့သင်တဲ့ချိန်မှာကျေးဇူးမတင်လို့မရတဲ့သူတွေပဲဖြစ်ပါတယ်ခင်ဗျနော် Okay နောက်တစ်ခုကကျတော့ကျွန်တော်တို့အားလုံးနဲ့တည်ကြလိုက်မယ်ခင်ဗျနော်ဒါကျွန်တော်တို့ရဲ့ဆက်ဆက်မောကော်မတီအခုလိုမျိုးနော်ကျွန်တော်တို့မြန်မာနိုင်ငံသူနိုင်ငံသားတွေနိုင်ငံခြားရောက်ရှိနေကြတဲ့ဘယ်နိုင်ငံမှာအဖြစ်ဖြစ်ကျွန်တော်တို့လုတ်ကင်လို့ရတဲ့စီးပွားရေးဆိုတာကကျွန်တော်တို့အများကြီးရှိလားခင်ဗျကျွန်တော်တို့နေစာလခစားလို့မှလုတ်ကင်ခဲ့တဲ့အချိန်ထိုင်းနိုင်ငံမှာနေခဲ့တဲ့အချိန်ကျွန်တော်တို့လေ့လာခဲ့တဲ့အချိန်မှာတွေးရှိဘူးလားခင်ဗျမတွေးဘူးနော်တခြားတဲ့အခုဆက်ဆက်မောစီးပွားရေးဟာဆိုရင်မိမိဘယ်နေရာမှာပဲရှိနေပါစေနော်မိမိဘယ်နေရာမှာပဲရှိနေပါစေစူးစမ်းခြင်းစိတ်တစ်ခုရှိအောင်နဲ့ဆက်ဆက်မောစီးပွားရေးခွင့်လန်းနဲ့ကျွန်တော်တို့ပုံဆက်ပြီးတော့ကိုယ်ပွားအောင်မြင်မှုရရှိအောင်တိဆောက်လို့ရတဲ့ခွင့်လန်းတခုဖြစ်တယ်ခင်ဗျ။ဒါကြောင့်ခုလိုမျိုးကောင်းမွန်တဲ့ company ကိုတိဆောက်ပေးထားတဲ့ company passion နဲ့ဦးလေလက်ခုပ်တန်လေးနဲ့ချီးမြှင့်ပါအောင်ခင်ဗျာနော်။ဟုတ်ပါတယ်။ဒါကြောင့်အားလုံးအနေနဲ့ဒီနေ့ကျွန်တော်လာရောက်ပြီးတော့မျှော်ဝေမယ်ဒီကအချက်နော်စုစုပေါင်းဆိုရင်အများကြီးမရှိဘူးဘယ်နှချက်လဲ။၄ချက်ပဲရှိပါတယ်။နော်ဒီ၄ချက်ဟာကျွန်တော်ဘယ်နေရာမှာတုံးချရမလဲဆိုတော့ကို့မှာမန်မာတွေရှိလာတဲ့ချိန်ကျရင်ဒီနေ့စတင်ပြီးတော့ဒီစီးပွားမှာဝင်ရောက်ပြီးတော့လောက်ကင်လာတာနဲ့ကို့မှာအသင်းဝင်မယ်စတင်ပြီးတော့သင်းဝင်မယ်ဆိုရင် new member ဖြစ်ပြီဟုတ်လားကိုနဲ့တူတူစီးပွားလောက်ကင်မယ် new member ဒီ new member တယောက်အနေနဲ့ရှိလာတဲ့ချိန်ကျရင်ဒီနေ့ကိုဘယ်လိုမျိုးတွေပြန်လှည့်ပြီးတော့လက်စစ်ကန်တင်ပြပေးလဲတခြားတယ်ဘယ်လိုမျိုးပဲတင်ပြပေးစီဖြစ်ပါစေဒါမဲ့ဒီနေ့ကိုစိုးလာပြီးတော့တင်ပြပေးတဲ့ပညာရည်နဲ့ကို့မှာရှိနေတဲ့ပညာရည်နဲ့ပုံဆက်ပြီးတော့အကောင်ဆုံးသုံးချလို့မရဘူးလားရတယ်ဟုတ်တယ်မလားကို့မှာဒီနေ့လက်ရှိရှိနေတဲ့ပညာရည်ရဲ့နောက်ထပ်အသေးရလာတဲ့ပညာရည်ပုံဆက်ပြီးတော့လှုပ်ဆောင်မယ်ဆိုပို့ပြီးတော့ဒီနေ့ရလည်းမရနိုင်ဘူးလားOkay ဒါကြောင့်အလုံးအနေနဲ့မမ်ပါတယောက်အနေနဲ့အတိအတက်အချက်စုစုပေါင်းအများကြီးမရှိဘူးဒီကဒီ၄ချက်လေးပဲအများကြီးဆိုရင်လည်းမမှတ်မိပဲနေမယ်ဟုတ်လားဒါဆိုဒီ၄ချက်ကိုတိတိချာချာလေးကိုကိုတည်းနေပြီးတော့သင်ယူပြီးတော့ပြန်လဲပြီးတော့ကိုရက်ပွဲစီတဲ့မှာလက်စစ်ကမ်းပြီးတော့တလောက်ကို9000နေ8000ပဲတရားရှိမဆိုကောင်းလားအေးကိုရက်နှစ်ဝအောက်မှာဒီနေ့ဘရောင်းကနေစဒိုင်မွန်တီမွေးထောင်းနေမယ်ဆိုမကောင်းလားအေးဒါဆိုဒီအချက်တွေကိုကိုသင်ပြပြီးနေကိုလည်းဒိုင်မွန်ဖြစ်နေမကောင်းလားဟုတ်ကဲ့ပါဒါကြောင့်အားလုံးအနေနဲ့ဒီနေ့ Warm Project မှာရှိရှိနေကြတဲ့သူတွေကလည်းအောက်မှာစာလေးတွေရေးသွားကြမယ်ခင်ဗျာနော်ဟုတ်ကဲ့ပါမွင်လာရသေးတဲ့သူတွေလက်စစ်ကန်ခေါ်မယ်ဒါဆိုပထမဆုံးချက်အနေနဲ့ကျွန်တော်တို့ဗာလဲတာ Why enjoy ဆက်စပ်မော်စီးပွားမှာကျွန်တော်တို့လောက်ကင်တဲ့အချိန်ကြရင်နံပါတ်1 Why enjoy ဆိုတော့ကျွန်တော်ဘာလို့ဆိုလို့လဲခင်ဗျာ Why ဘာကြောင့် I join I ဆိုတော့ဘာလို့လဲကျွန်တော်
join ဆိုတာဘာလဲလာပြီးတော့ချိတ်ဆက်တာဟုတ်မလား why i join ဘာဖြစ်လို့ဒီစီးပွားမှာလာပြီးတော့ချိတ်ဆက်တာလဲဒီအားလုံးနေနဲ့ကိုကိုမေးခဲ့ကြဘူးလားခင်ဗျကိုကိုမေးခဲ့ကြဘူးလားဒီနေ့လက်ထောင်ကြည့်ပါတော့ကိုကိုမေးခဲ့ကြတဲ့သူတွေ why i join ငါဘာကြောင့်ဒီစီးပွားမှာလာ join တာလဲဟာဒါဆိုရင်လက်မထောင်တဲ့သူတွေကဘယ်လိုမျိုးလဲအောက်မှာလဲကျွန်တော်တို့နေတဲ့ဘောဘလိုချက်မှာရရှိနေကြတဲ့သူတွေကလဲတကယ်လို့ကိုယ့်ကိုပြန်လဲပြီးတော့မေးဘူးတဲ့ဆိုရင်အောက်မှာကိုယ်ကနန်းလေးတွေရေးသွားကြပါအောင်ခင်ဗျာနော်တကယ်လို့ကိုယ့်ကိုတစ်ခါမှမမေးဘူးဆိုရင်တော့ရှစ်ကနန်းလေးတွေရေးသွားကြပါခင်ဗျာနော်โอเคအက်ဒမင်တွေအားလုံးနေနဲ့အောက်မှာကြည့်ကြမယ်ဘယ်သူကကိုယ်ကနန်းရေးလဲဘယ်သူကရှစ်ကနန်းရေးလဲဆိုတာနော်ဒါကြောင့် why enjoy တီးရမယ်တဲ့သိချားတယ်ကျွန်တော်အားလုံးနေနဲ့ကိုကဒီနေ့ကျွန်တော်ရှင်းရှင်းမေးကြည့်မယ်မိတ်ဆွေတို့မိတ်ဆွေဒီနေ့ဘာကြောင့်ထမင်းစားတာလဲသိလားခင်ဗျာဟုတ်လားသိလားခင်ဗျာဘာဖြစ်လို့ထမင်းစားရလဲအဲတကယ်လို့ကိုကဘာကြောင့်ထမင်းစားမှမသိပဲနဲ့စားနေရင်တော့ကိုကပုံမှန်လူတစ်ယောက်နဲ့တူသေးရဲ့လားမတူတော့ဘူးဟိတ်ငါဘာကြောင့်စားနေတာလဲဟာအဲဒီနေ့ကိုဘာကြောင့်အင်ဂျီတွေဝတ်လာတာလဲသိလားခင်ဗျာသိတယ်နော်အလုံးချုံမှုရဖို့အေးငါဘာကြောင့်အင်ဂျီတွေဝတ်လာမှအေးတော့ကြာနေအားလုံးနေနဲ့ဒါကြောင့်ဒီနေ့ပြောပြပေးချင်တာကဒီနေ့ကိုတခုခုလောက်တဲ့ချိန်ကျရင်ကိုမှအကြောင်းရင်းရှိရမယ်လောက်ရတဲ့အကြောင်းရင်းကိုသိရမယ်ဟုတ်တယ်မလားဒီနေ့ဆက်ဆက်မော်စီပွားကြီးကိုလာပြီးတော့လောက်ကန်တဲ့ချိန်မှာဆိုလဲကိုသိရမယ်ကိုဘာကြောက်လာလောက်တာလဲဟာဒီနေ့အားလုံးနေနဲ့ဝတ်မလို့ချက်မှာကြီးရှုနေကြလူသစ်လေးတွေကလည်းသိရမယ်ခင်ဗျငါဆက်ဆက်မော်စီးပွားငါဘာကြောက်လာလောက်တာလဲပြန်လှည့်ပြီးတော့မေးကြည့်ပြန်လှည့်ပြီးတော့မေးကြည့်ပါနော်ငါဘာကြောက်လာလောက်တာလဲဟမ်ငါဘာကြောက်လာလောက်တာလဲသိဖို့မလိုလားခင်ဗျတဦးနဲ့တယောက်နဲ့တယောက်ဟာတူပါမလားโอเคဒါကြောင့်အားလုံးနေနဲ့ဒီနေ့ဝိုင်းရင် join ပါဆိုရင်ကျွန်တော်နှစ်ချက်ရှိတယ်ခင်ဗျနော်နှစ်ချက်ရှိပါတယ်နံပါတ်1ချက်ကတော့ကျွန်တော်တို့ဘသူအတွက်လာပြီးတော့လောက်တာလဲနံပါတ်1ကတော့ကျွန်တော်ဘယ်သူအတွက်လာပြီးတော့လောက်တာလဲဟုတ်လားဒီနေ့တူလားခင်ဗျကျွန်တော်အားလုံးအနေနဲ့သေချာတာဒီကွာတော့ခေါင်းစစ်တစ်ခုရဲ့အောက်မှာပဲရှိတယ်ကိုချင်းရတဲ့သူတွေအတွက်လာပြီးတော့လောက်တယ်ဟုတ်လားကိုချင်းရတဲ့သူတွေထဲမှာကျွန်တော်တို့ကိုရဲ့သားသမီးတွေရှိမယ်ကိုရဲ့မိဘတွေရှိမယ်ကိုရဲ့ညီကိုမောင်နှမတွေရှိမယ်ဟုတ်လားကျွန်တော်ဘယ်သူအတွက်လာလောက်လဲအားလုံးအနေနဲ့ဒီနေ့ဒီထဲမှာကိုရဲ့မိဘတွေအတွက်လာလောက်တဲ့လက်တွေထုံကြည့်ပါဦးခင်ဗျဘောဘလိုချက်မှာလဲကျွန်တော်တို့ဒီနေ့ဆက်ဆက်မော်စီဘွားကိုလာလောက်တာကိုရဲ့မိဘတွေတွင်ဒီနေ့ဆက်ဆက်မော်စီဘွားကိုလာမှာဒီနေ့ကိုတီးလိုက်ပြီဟိုးယဒီနေ့မှာငါဘွားကိုပြောင်းလဲနိုင်တဲ့နေရာတခုပြည့်တယ်ဟိုးယဒီနေ့ဒီနေရာမှာငါစူးစမ်းမစင်ငါရဲ့မိဘတွေငါကုန်းကုန်းမောင်းနိုင်နေဆိုတာကိုဒီနေ့ယုံကြည်တယ်ဆိုရင်ဟုတ်လားဒီနေ့ဘသူတွေလာပြီးတော့လောက်တာလဲအဲအားလုံးနေနဲ့ဒီနေ့အောက်မှာဝေါ်ဘလိုချက်မှာလဲရေရှားကြည့်ပါခင်ဗျလက်ရှိဆက်ဆက်မော်စီဘွားကိုကိုဘသူတွေလာပြီးတော့လောက်တာလဲတုံးနဲ့တူတူချင်မတူမယ်ဟုတ်တယ်နော်နောက်တစ်ခုကတော့ကျွန်တော်နေနဲ့ဘယ်အရာတွေရရှိနိုင်လို့လာပြီးတော့လောက်တာလဲဟုတ်လားအားလုံးနေနဲ့ဘယ်အရာတွေရရှိနိုင်လို့လာပြီးတော့လောက်တာလဲအားလုံးနေနဲ့ဒီဆက်ဆက်မစီပွားမှာဒီနေ့ရရှိနိုင်တာဘာတွေရရှိနိုင်လဲခင်ဗျာဘောဘလိုချက်မှာလဲအားလုံးနေနဲ့အောက်မှာစာလေးတွေရေးသွားကြည့်မယ်နော်သိရင်လည်းသိတယ်မသိရင်လည်းမသိဘူးမသိရင်ဘာဖြစ်လဲကျွန်တော်ဖြည့်ဆွက်သွားလို့ရတယ်ဟုတ်မလားဒါပေမဲ့ကိုယ့်ကိုမသိတယ်လို့လို့သိတယ်လို့လို့အဟမ်းကျွန်တော်တို့သိတယ်လို့မသိတယ်လို့ဘာပဲဆိုအဲ့လိုတော့နေလို့မရအောင်နော်ဟုတ်တယ်မလားကျွန်တော်မသိဘူးဆိုရင်မသိဘူးသိတယ်ဆိုရင်သိတယ်ဘယ်အရာတွေရရှိနိုင်လဲသိချရခင်ဗျဆက်ဆက်မော်စီဘွားမှာဒီနေ့ကျွန်တော်ရရှိနိုင်တဲ့အချက်ကတော့လှပတဲ့ရှစ်ချက်ပဲရှိပါတယ်လှပတဲ့ရှစ်ချက်လှပတဲ့ရှစ်ချက်တည်းမှာကျွန်တော်ဘာတွေပါလဲခင်ဗျလှပတဲ့ရှစ်ချက်တည်းမှာဆိုရင်ကျွန်တော်တို့နံပါတ်1ငွေကိုစူးစမ်းရင်စူးစမ်းလို့ရနိုင်တဲ့ငွေနံပါတ်2အချိန်ကိုမှလုံလောက်တဲ့ငွေတွေရရှိလာရင်ကိုပဲအချိန်နဲ့မပိုင်ဆိုင်နိုင်ဘူးလားအချိန်နောက်တစ်ခုကတော့ကျန်းမာရေးဆက်ဆက်မော်စီဘွားလောက်ကင်ဒီနေ့ကျန်းမာရေးလည်းရရှိနိုင်တယ်ဟုတ်တယ်နော်နောက်တစ်ခုကတော့ကျွန်တော်တို့အတွေးခေါ်ဘူသူဒ္ဓဆက်ဆက်မော်စီဘွားမှာဒီနေ့ကျွန်တော်တို့လောက်ကင်ရင်တဲ့အတွေးခေါ်ဘူသူဒ္ဓတွေလည်းရရှိလာတယ်ခင်ဗျ။အိုးအရင်တော့ဆိုရင်မသိဘူးတန်မတ်ဆက်ရောက်လို့ပဲဟုတ်တယ်မလားနေစာလုံးမှာကျွန်တော်တို့ထိုင်းနိုင်ငံမှာနေတယ်ဆိုရင်လေကျွန်တော်တို့ဒီနေ့နိုင်ငံခြားမှာလာပြီးတော့အလုပ်လုပ်ကြရတယ်ဆိုရင်အိမ်ကူလုံးလုံးမယ်ဆိုရင်လည်းအားလုံးနေနေဒီနေ့ဘာဖြစ်လဲ။အိုးဟိုးအိမ်ထဲမှာပဲမသိရင်ကျွန်တော်တို့အခြေချုပ်ကြနေတယ်လို့ပဲဟုတ်လားဒီနေ့ကျွန်တော်တို့ဆက်ရောက်လောက်ရောက်လုံးမှာလုံးမယ်ဆိုရင်လည်းကျွန်တော်ဘာနဲ့တူလဲဆိုတော့တန်မတ်ဆက်ရောက်လို့ပဲအာမိုးလင်းလောက်သွားမယ်အာထမင်းစားကြင်ထမင်းစားမယ်အလုတ်ဝင်မယ်အလုတ်လုံးမယ်ညနေပိုင်းနားမယ်အထမင်းစားမယ်ဒီလိုပဲဟုတ်မလားအားလုံးနေနဲ့အိမ်ကိုပြန်ရောထမင်းဟင်းချက်အာမိုးလင်းကြရင်လှုပ်ဆင်းရမယ်အိတ်ကျွန်တော်အားလုံးနေနဲ့ကိုယ့်ရဲ့ယာယီပျော်ရွှင်မှုရောက်တဲ့ဘာလို့လဲဗီဒီယိုဇက်ကားတွေကြည်တယ်ကိုရီးယားကားတွေကြည်တယ် TikTok တွေကြည်တယ်ဟာသားတွေကြည်တယ်မိုးလင်းဘာလို့တော့လဲအလုတ်တက်ကိုပြန်သွားကျွန်တော်နေနဲ့အတွေးကိုပူသွားမရဘူးလို့တော့ပြောဒါပေမဲ့ကျွန်တော်ဘွားနေကိုဘယ်လိုမျိုးပြောင်းလဲအောင်လှုပ်ဆောင်ရမယ်ဆိုတဲ့ဒီကတွေးခေါ်ပူတာရရှိလာခင်ဗျຢາတော့ຢາໄປແມ່ຢາກະແນ່ອຍັງຫໍລະເນາະອັນນໍດູກວ່າຈະເຈົ້າເຈົ້າຫນີແມ່ສວຍກອງຊັດຊະມອນຊີບວ່າມາລາປິດເລົ່າກັນແດ່ຈັ່ງໃດເລແມ່ສວຍກອງສູ່ດາບໍ່ລູມິວແລ້ວໂກມາຊິຫນີໃນເຈົ້າມາໂກເບນາມາຊິແດ່ໂຕໂຕເຈົ້າແມ່ສວຍກອງລູບອກຢາລະໂກມາຊິຫຍັງເນາະໂກເບນາໂກມາຊິຫຍັງເນາະໂກເບນາມາລາປິດເລົ່າ
ရှိတယ်ဒါပေမဲ့ကိုယ်မှမရှိရင်ကိုယ်နဲ့ဝေကိုခွာသွားတယ်ဒါမိတ်ဆွေကောင်းလားမဟုတ်ဘူးဒီနေ့ဆက်ဆက်မော်စီပွားမှာမိတ်ဆွေတို့အားလုံးနဲ့စဉ်းစားကြည့်ဆက်ဆက်မော်စီပွားတဲ့ကိုဒီနေ့ဝင်လာပြီဆိုတာနဲ့ကို့ဘာလုပ်တာလဲအိုးကို့မှာဘာပြည့်စုံမှမသိဘူးကိုကအရင်တော့ဘာဘယ်လိုလူတယောက်ဖြစ်တယ်ဆိုတာလဲသူလည်းမေးလည်းမမေးဘူးဟုတ်တော့ကို့ဘာလဲအပေါင်းလက်ခဏဆုံးပြီးကြည့်ပြီးတော့ဟေးဒီစီပွားမှာကိုလည်းအောင်မြင်တယ်နော်ကိုတကူကူဖြစ်ပြီးတော့ကို့အနေနဲ့လုံနိုင်ပါမလားလို့တွေးနေတော့မှာဘာဖြစ်လဲဟေးကိုလုံနိုင်တယ်နော်ကိုဖြစ်နိုင်တယ်နော်ကိုကြိုးစားလို့ရနော်ကိုအောင်မြင်လို့ရတော့ဟုတ်မလားဒီနေ့အဲ့ဒါကို့အတွက်မိတ်ဆွေကောင်းပဲလေကို့မှာမပြည့်စုံသေးတဲ့အချိန်မှာတော့မှာကို့ဘာဖြစ်လဲဒီနေ့ယုံကြည်မှုပေးတယ်ကို့ကိုဒီနေ့အခွင့်အရေးပေးတယ်ကို့ဒီနေ့စွဲခေါ်တယ်ဒါဟာမိတ်ဆွေကောင်းပဲခင်ဗျာနော်အဲနောက်တစ်ခုအနေနဲ့ဆိုရင်ကျွန်တော်တို့ဘာလဲမျှဝေကူးသူဟမ်ဆက်ဆက်မစည်းပါမှာဒီနေ့ရရှိထားတဲ့ခွင့်ကပြန်လဲပြီးတော့လက်စကံမျှဝေလို့မျှောက်လားမျှဝေလို့ရတယ်ဒါကြောင့် brighter site ရှိတဲ့သူတွေလည်းကျွန်တော်တို့ဒီစီးပွားမှာအောင်မြင်နိုင်တယ်ခင်ဗျဆက်ဆက်မစည်းပွားမှာလောက်ကရင်နဲ့လည်း brighter site တွေရှိလာတာဖြစ်ပါတယ်နော်အဲနောက်တစ်ခုအနေနဲ့ဆိုရင်နိုင်ငံခြားအလဲခီးဆက်ဆက်မစည်းပွားမှာကျွန်တော်ဒီနေ့လောက်ကရင်နဲ့ပါတယ်ရလဲအလဲခီးတွေဟမ်အလဲခီးတွေအားလုံးနေနဲ့နော်နောက်တစ်ခုဆိုရင်ကျွန်တော်ဆက်ဆက်မစည်းပွားမှာဒီနေ့ကျွန်တော်လောက်ကရင်နဲ့ပါတယ်ရရှိနေသေးလဲဆိုတော့အမွေနှစ်အားလုံးနေနဲ့ဒီနေ့ကျွန်တော်တို့ထားပါတော့နိုင်ငံခြားမှာကျွန်တော်နေကြတယ်ထားပါတော့ကိုသူတို့နိုင်ငံခြားမှာနေတယ်ပေါ့ကိုသူတို့မြန်မာပြည်တယောက်ထိုင်းနိုင်ငံမှာနော်ထိုင်းနိုင်ငံမှာ तू ကအရန်တော်တဲ့စဖို့မှုတယောက်ဖြစ်မယ် तू ဟာတလကိုထိုင်းဘတ်ငွေ2သိန်းရတယ်စဖို့မှုနော်ထိုင်းဘတ်ငွေ2သိန်းရတယ်တကယ်လို့အဲ့ဒီစဖို့မှုတယောက်ကရုတ်တရက်ဖြစ်ပြီးတော့ကျမ်းမာရေးမျိုးမျိုးကြောအသက်ဆုံးရှုံးသွားမယ်ဆိုရင် तू 2သိန်းပဲအမွေနဲ့ပေးလို့ရလားခင်ဗျဒီနေ့ဆက်ဆက်မော်စီဘောမှာကျွန်တော်လောက်ကင်ထားတဲ့300ဘက်နဲ့အိုက်စစ်ကြီးပိတ်ထားတာကိုချေရတဲ့သူတွေအမွေနှစ်ပေးထားလို့ရတယ်လေမဟုတ်လားအိုးဟိုနော်ဒါကြောင့်ဆက်ဆက်မော်စီဘောမှာလောက်ကင်ဒီနေ့လှပရရှိချက်သိပြီလားခင်ဗျသိပါပြီကိုအဲ့ဒီအချက်တွေထဲမှာဘယ်အချက်တွေကြိုက်လဲအကောင်လုံးကြိုက်တယ်ဟုတ်လားဒါဆိုရင်အကြိုက်ဆုံးချက်အကြိုက်ဆုံးချက်ရောရှိလားโอเคဒါဆိုရင်အလုံးနေနဲ့ဒီနေ့ကိုတို့ကဘာကြောက်ပြောလဲဆိုတော့ဒီနေ့ကိုလောက်ကင်တဲ့အလုံးမှာဒီနေ့မိမိရဲ့ဟွာရင်ကြွင်အိုးကိုသိလိုက်ပြီဒီလာပါရရှိချက်တဲ့မှာကိုကကြိုက်တာဒီအရာတွေကြိုက်တယ်ဒီလာပါရရှိချက်ဆိုတော့အကုန်လုံးကြိုက်တယ်ဒီကိုဘာကြောက်နော်ဒီအချက်ကိုကြိုက်လို့ကိုဝင်ရောက်လောက်ကင်တယ်ကိုစိုးစင်းဘာကြောက်ဘာကိုကြိုက်လို့ဝင်ရောက်လောက်ကင်လဲဆိုတော့နံပါတ်1ငွေမဟုတ်ဘူးမှန်တယ်မျိုးဆိုကိုတို့ကဒီစီးပွားအရင်နဲ့နေနောက်လက္ခဏာမြင်တယ်ဒီလိုမျိုးစီးပွားတွေကိုလေအာလူခေါ်ရတယ်ဇေယောင်ရတယ်စသည်အဖြစ်ပေါ့နောက်လက္ခဏာမြင်တယ်ဒါအမှန်တရားအတိုင်းပဲဒါမဲ့ဒီစီးပွားကိုကိုမထင်မဲ့ပဲနဲ့ရောက်လာပြီးတော့တင်တန်းတဲ့ကိုကိုဝင်ပြီးတဲ့အချိန်မှာကိုအနေနဲ့အရင်ဆုံးရရှိတာကအသိပညာဘုဒ္ဓတအထွေးခေါ်ဘုဒ္ဓတရအသိပညာဘုဒ္ဓတတွေပြီးတော့ကိုတို့ကမိတ်ဆွေတငယ်ချင်းကောင်းတွေရတယ်။အော်ကိုတင်တန်းနဲ့ရောက်သွားပြီဆိုတော့လည်းခင်ခင်မင်းနဲ့အကူစကူရေးကြိုးဆူပါရဲကိုလည်းတခြားသူတွေဝင်လာပြန်ပြီးတော့ကြိုးဆူတယ်လေဟုတ်တယ်မလားတင်တန်းနဲ့မှကိုနားထောင်ပြီးတဲ့အချိန်မှာဟေးကိုလိုမျိုးပဲနေစာလာကစားလောက်ကင်နေကြတဲ့သူတွေအများကြီးရှိရောဒါဆိုရင်မိန်းကလေးတွေလည်းရှိတယ်ယောက်ျားလေးရှိတယ်ကိုတက်တက်ကြီးတဲ့သူရှိတယ်ကိုတက်တက်ငယ်တဲ့သူတွေရှိတယ်ဆိုတော့ဟေးသူတို့လုတ်နေကြရောသူတို့လုတ်ကင်နေငါလည်းလုတ်ကင်နေတယ်ရောဟုတ်တယ်မလားသူတို့လည်းကိုယ့်လိုမျိုးပဲဆော့လို့ရေလုတ်တဲ့သူရှိတယ်အိမ်ကူလုတ်လုတ်နေတဲ့သူရှိတယ်လုံယုံလုတ်လုတ်နေသူရှိတယ်ကိုယ်လည်းလုံယုံလုတ်နေဆိုတော့ဟေးဒီစီးပွားမှာငါလည်းလုတ်ကင်နိုင်တယ်ပေါ့ဒါကြောင့်ဆက်ဆက်မော်စီးပွားမှာအတွေးခေါ်ဘူးသူနာမိတ်ဆွေတငယ်ချင်းကောင်းကူသူကအရင်ဆုံးနေနဲ့သဘောကြားချိုင်နေတတ်တယ်ဒီနေ့ကိုယ့်ရဲ့သင်တန်းနဲ့ဝင်လာကြတဲ့သူတွေအားလုံးနေနဲ့လဲတကူးခုကိုကြိုက်လို့ဝင်လာကြတာမဟုတ်လားငွေကြိုက်တဲ့သူရှိမယ်ဟုတ်လားကိုယ်ပိုင်ချိန်နေသူရှိမယ်မိတ်ဆွေတငယ်ချင်းကောင်းတွေးခေါ်ဘူးသူတို့မျှဝေကုသိုလ်နိုင်ငံခြားလက်ကီအမွေနှစ်ဒီနေ့ကျမ်းမာရေးစသည်အပြည့်တကူးကူနဲ့တော့ညှိနေမှာပါဟုတ်ဒါဆိုရင်အားလုံးနေဒီသဘောတရားကိုကိုကနေပြီးတော့သိရှိထားတယ်ဆိုရင်သိချတယ်ဒီဝိုင်းအကျွမ်းကိုသိမယ်ဆိုရင်ကိုအခွင့်လန်ပေးရတဲ့နေမှာလွယ်ကူတယ်ခင်ဗျကိုလွတ်ခွင့်လန်ပေးရတဲ့နေမှာလွယ်ကူတယ်ဘာဖြစ်လို့ကိုခွင့်လန်ပေးရတဲ့နေမှာလွယ်ကူလဲဆိုတော့ကိုဆိုဒီမှာဥပမာလေးပြထားတယ်ဒါပါလဲခင်ဗျကန်းချီဟုတ်တော့နော်ဒါကန်းချီစီးဘူးလားမစည်းဘူးလားအဲဒါဆိုအားလုံးနဲ့ဒီနေ့ကန်းချစ်ကိုသွားလာကြိုက်တဲ့သူလက်ထောင်ကြည့်ပါအောင်အဲကန်းချစ်မှာမွေးပါလေဒါဆိုအားလုံးနဲ့ World Project မှာလဲကျွန်တော်တို့တွေကန်းချစ်ကိုသွားလာသဘောကျတဲ့သူတွေအဲအားလုံးနေနဲ့အောက်မှာနော်ကျွန်တော်တို့နေနဲ့ဘာလေးရင်မလဲအားလုံးနေနဲ့ဒီနေ့လက်ဝါပုံစံလေးအဲရေကူးနဲ့ပုံစံလေးလဲရေလို့ရကြိုက်တဲ့သူတွေရှိလိုက်မယ်သိချရခင်ဗျဒီနေ့ကန်းချစ်ကိုသွားရဆိုရင်ကိုသွားကျတော့ပင်လယ်စာစားရတာအရန်ကြိုက်တယ်ဒွေသားလည်းဖြစ်တယ်ဆိုတော့ပင်လယ်စာစားရတာကြိုက်တယ်အပင်လည်းရေကူးရတာလည်းကြိုက်တယ်နော်ဟာဓာတ်ပုံဆွဲရဆက်ဖီဆွဲရတာလည်းကြိုက်တယ်နော်ဒါဆိုအလုံးအနေနဲ့ဒီနေ့နော်အဲနောက်ထပ်ပုံလေးတွေရှိရနော်ဒါကကျွန်တော်တို့ကိုသိုးအနေနဲ့နော်ငပြောသီးလေးလို့ခေါ်တာပေါ့နော်ပင်လယ်ကိုသွားတဲ့ချိန်ကျရင်အလုံးနဲ့စီးကြရလေဟုတ်မလားတချို့ဆိုရင်ငပြောသီးလေးစီးရတာကြိုက်တယ်နောက်ထပ်ဆိုရင်ပင်လယ်စာတွေစားရတာကြိုက်တဲ့သူတွေရှိမယ်ပင်လယ်စာစားရတာကြိုက်တဲ့သူတွေရှိမယ်ပြီးတဲ့ချိန်ကျရင်ဆက်ဖီဓာတ်ပုံလှရိုက်တာကြိုက်တဲ့သူတွေရှိမယ်ဟုတ်လားပြီးရင်ပင်လယ်ရေကူးရတာကြိုက်တဲ့သူတွေမရှိနိုင်ဘူးလားအဲဒီနေ့ပင်လယ်မှာဒီလိုဆက်ပင်စီးရတာကြိုက်တဲ့သူတွေမရှိနိုင်ဘူးလားဒါဆိုရင်ဒီလိုမျိုး
ပင်လယ်မှာအိုးအောင်းနှုတ်ရေလေးတောက်ပြီးတော့အဲပင်လယ်ပြင်မှာစဉ်းစားကြည့်စဉ်းစားကြည့်သဘောကျလားကျိုက်လားခင်ဗျဒါဆိုရင်โอเคကိုတို့အားလုံးနေနဲ့ဒီနေ့ပင်လယ်ကိုသွားမယ်ပေါ့ကိုကနေပြီးတော့ဒီနေ့ကိုရဲ့ရက်ွက်တယ်မှာကိုတငယ်ချင်းပြောဟိုးတငယ်ချင်းတို့ဒီပက်အလုတ်ပိတ်တဲ့ချိန်ကျငါတို့ပင်လယ်သွားမယ်ဟေးပင်လယ်သွားမယ်ဆိုတော့တယောက်နဲ့တော့တူနိုင်ပါမလားတချို့လူတွေကပင်လယ်စာကြိုက်တဲ့သူရှိမယ်တချို့လူတွေကပင်လယ်ရေကိုရတာကြိုက်တဲ့ဆိုရင်တချို့လူတွေကဓာတ်ပေါင်းကြိုက်ရဲရတာကြိုက်တဲ့တချို့လူတွေငပြောသီးလေးစီးရတာကြိုက်တဲ့သူရှိမယ်တချို့လူတွေကစသည်အပြည့်တယောက်နဲ့တယောက်မတူညီနိုင်အောင်ဟုတ်လားဒါဆိုကိုသွားပြီးတော့ခေါ်မယ်ဆိုရင်သိချရဲပင်လယ်ကိုသွားမယ်ဆိုရင်လိုက်တဲ့သူတွေမများနိုင်ဘူးလားအေးကိုတယောက်တည်းမဟုတ်လေကိုမျိုးပင်လယ်စာကြိုက်တဲ့သူလည်းရှိမယ်လေဒီလူမျိုးပဲခင်ဗျအဆက်ဆက်မော်စီးပွားရေးခွင့်လန်းပါလေနော်ကိုစုခုနကပြောပြပေးတဲ့ Fine Enjoy ဆိုတာလူတိတယောက်နေပါကြောက် Fine Enjoy သိရလဲဆိုတော့ဒီနေ့ဆက်ဆက်မော်စီးပွားမှာစတင်ပြီးတော့လောက်ကင်တဲ့ချင်းမှာကိုကသူများကိုခွင့်လန်းပေးမယ်ဟုတ်လားကိုစီးပွားလောက်ကင်တဲ့ချင်းကြရင်ဒါဆိုမိတ်ဆွေတို့စဉ်းစားကြည့်ဆက်ဆက်မော်စီးပွားမှာကျွန်တော်ရရှိနိုင်တဲ့ဒီကလှပတဲ့ရှစ်ချက်ဟာဆိုရင်နော်ဒီကလှပတဲ့ရှစ်ချက်ဟာဆိုရင်ကျွန်တော်အပြည့်မှလူတွေရောကြိုက်နိုင်လားကြိုက်နိုင်လားသဘောကျနိုင်လားဒီနေ့သိချတဲ့ကိုတို့ထိုင်းနိုင်ငံကိုလာတဲ့နိုင်ငံခြားကိုလာတဲ့သူတွေအနေနဲ့ကိုတို့ပြောရတယ်လက်ဘွားနဲ့မြေကြီးနဲ့ရိုက်ရင်လွဲခြင်းလွဲမယ်ဒါပေမဲ့လက်ရှိဘဝထပ်ပူကောင်းတဲ့ဘဝတော့လူတိုင်းလူချင်းကြတယ်လူတိုင်းတစ်သက်လုံးနေစာလခသားလုံးမှာသူများခိုင်းတဲ့ဘဝမှာတစ်သက်လုံးမနေချင်ဘူးဟုတ်တယ်မလားတေချာတော်တို့ကတော့ကိုပိုင်ချိန်နေတော့လူချင်းကြတယ်မြန်မာနိုင်ငံတက်လာကြတဲ့နေပြီးတော့ကိုပိုင်ချိန်ရမြန်မာနိုင်ငံပြန်ပြီးတော့ကိုရဲ့မိဘပြန်နေမယ်လို့တွေးထားကြတယ်လေဟုတ်တယ်ဟုတ်ဒါဆိုဒီနေ့ဆက်ဆက်မော်စီဘဝအခွင့်အလမ်းတည်ဒီနေ့ကိုမြန်မာနိုင်ငံပြန်သွားတဲ့ချိန်ဒီယူသွားလို့ရတဲ့အခွင့်အလမ်းတခုဖြစ်တယ်ဆိုရင်ဒီသဘောတရားကိုရှင်းအောင်နားလည်အောင်သဘောပေါက်အောင်ပြောပြပြနေသူလက်မခံဘူးလားမိတ်ဆက်အခွင့်လန်းပေးရတာမလွယ်ဘူးလားခင်ဗျအေးဒါကြောင့်အလုံးနေနဲ့သေချာတယ်တချို့တချို့သောသူတွေဆိုရင်နောက်ထပ်ဝင်ငွေတလန်းလိုချင်ကြတယ်တချို့တချို့သောသူတွေဆိုရင်ဘာတွေလိုချင်ကြလဲကိုပိုင်ချိန်တွေလိုချင်ကြတယ်တချို့ဆိုရင်ကျန်းမာရေးမလိုအပ်ဘူးလားအိုးကိုတိတွေထဲမှာဆိုရင်အများကြီးရှိတယ်ဒီမှာသားသမီးတွေကလှုပ်လှုပ်တယ်မြန်မာနိုင်ငံပြန်သွားတဲ့ချိန်မှာမြန်မာနိုင်ငံမှာမိဘတွေကနေမကောင်းမိဘတွေတော့ဆေးဖို့ပေးနေရတယ်မရှိဘူးလားဒီလိုလူတွေဆက်ဆက်မစီးပွားမှာလှုပ်လို့မရလားခင်ဗျလှုပ်လို့ရတယ်နောက်တစ်ခုအနေနဲ့ဆိုရင်အသိပညာဘူးသားလိုအပ်တဲ့သူမရှိဘူးလားအများကြီးပဲမိတ်ဆွေတငယ်ချင်းကလူတွေနဲ့သူတွေမရှိဘူးလားရှိတယ်ခင်ဗျနောက်တဲ့အလေခီးသွားတာကြိုက်တဲ့သူမရှိဘူးလားဒီတက်မှာရှိတဲ့သူကလက်ခီးသွားတာကြိုက်လားကြိုက်တယ်ဟုတ်တယ်မလားကိုစုကလည်းအလေခီးသွားတာအရင်ကြိုက်တယ်အေးဒါဆိုရင်အားလုံးနေနဲ့ဒီနေ့နောက်ထပ်အိုးကျွန်မတော်အသက်ကြီးပြီဒါမဲ့အမွေနဲ့ပြင်မကြိုက်ဘူးလားအိုးကိုစုကဖွဲ့တယ်မှာဆိုရင်အများကြီးပဲနော်အိုးအသက်40အသက်50လဲဒီစီးပွားကိုသူတို့ရဲ့အနာဂတ်အတွက်အမွေနဲ့ပေးလို့ရတယ်လေအင်းဒါဆိုရင်အားလုံးနဲ့ဒီနေ့စဉ်းစားလိုက်ကြည့်ဒီသဘောတရားကိုကိုတို့နားလည်မဲ့သဘောပေါက်မယ်ဒီဖိုင်းကြွယ်အေးငါဒီနေ့ပတ်စံလို့လို့ကိုစုကဝင်ငွေလို့လို့ကိုစုဝင်ရောက်ပြီးတော့လောက်ကင်မစင်ကိုစုလိုမျိုးဝင်ငွေလို့ကျင်တဲ့ကိုစုသွားပေးလို့မရအောင်လားဟုတ်တော့ဒါဆိုရင်ဒီနေ့မိမိတို့အားလုံးနေနဲ့မိမိရဲ့ဝိုင်းအင်ကြွယ်ကိုမိမိသိရမယ်သဘောပေါက်တော့မိမိရဲ့ဝိုင်းအင်ကြွယ်ကိုမိမိသိတယ်ဆိုရင်မိမိနဲ့ကြိုက်ချင်းတူတဲ့သူကိုမိမိခွင့်လန်းပေးလို့ရတယ်ခင်ဗျလွယ်လားကြိုက်ချင်းတူတဲ့သူလေဟုတ်တယ်မလားဒီနေ့မိန်းကလေးဆိုလဲအလှပကြိုက်တယ်ဆိုရင်ဟေးလှပဆိုင်ရသွားမယ်ဆိုရင်လိုက်မှာပဲဒါပေမဲ့အဲ့လှပကြိုက်တဲ့သူစားတဲ့နေရာသွားမယ်လို့ခွင့်အင်းငါမလိုက်ချင်ပါဘူးလားငါစားရတာမကြိုက်ငါဝါအမကြောက်တယ်ဟုတ်တော့မရှိနိုင်ဘူးလားဒီသဘောတရားလေးကိုနားလည်တယ်ဆိုရင်ဒီစီးပွားခွင့်လားအဓိကချက်ထွင်ရတာအရန်လွယ်ကူတယ်ဟုတ်တော့အဲဒီလိုမျိုးပဲထပ်မှန်ပြီးတော့နောက်တစ်ခုအနေနဲ့နော်ကိုကနေပြီးတော့ဒီစီးပွားမှာကိုလောက်ကင်တဲ့အချိန်ကျရင်ကျမ်းမာရေးအဲခုနလိုမျိုးမိဘတွေကိုကျမ်းမာရေးကိုစိတ်နေဆိုကျမ်းမာရေးနဲ့ပတ်သက်ပြီးတော့အဲကျမ်းမာရေးမဟုတ်လှပရေးဆိုင်ရာကြိုက်တဲ့သူတွေလှပရေးဆိုင်ရာနဲ့ပတ်သက်ပြီးတော့မရဘူးလားရတယ်ခင်ဗျာနော်ဒါဆိုအလုံးနေဒီနေ့ဆက်ဆက်မော်စီဘွားရဲ့မှာဖိုင်းအင်ဂျွိုင်းကိုသိချင်အပြည့်ကိုမိတ်ဆက်ခွင့်လန်းပေးရတာမလွယ်ဘူးလားလူတစ်တယောက်နေတာဒါကြောင့်ကိုယ့်ရဲ့လူတစ်တွေကိုကိုပြန်ပြီးတော့စစ်ဆေးပါမမာနေနဲ့ဒီနေ့ကိုဘာသိရမလဲဒီနေ့ဒီတော့မှမမာတွေရှိတယ်ဆိုရင်မိမိရဲ့ဖိုင်းအေးငါဘာကြောက်ဘယ်အချက်ကိုကြိုက်လို့ငါဒီစီဘွားလောက်ကဲတခြားရသွားမရှာနဲ့အခက်ခဲတယ်ကိုနဲ့ကြိုက်ချင်းတူတဲ့သူသွားရှာသဘောလားခင်ဗျာမလွယ်ဘူးလားလောကမှာကိုတယောက်တည်းပဲကိုဘယ်သူနဲ့မှမတူတဲ့ဆိုဖြစ်နိုင်မှာမလားဒါဆိုကိုနဲ့တူစီးပွားလောက်ကနေတူအများကြီးရှိတယ်ဆိုတာလက်ခံလားခင်ဗျအေးဒါဆိုရင်ဒီလိုမျိုးယုံကြည်မှုတကူရှိအောင်တော့မှကိုလောက်ကန်ရတာလွယ်ကူဟုတ်တယ်နော်ဒါဆိုရင်နံပါတ်1ချက်ပြီးပြီနော်နားလည်လားခင်ဗျသဘောပေါက်လားโอเคဒါဆိုရင်နောက်ထပ်နံပါတ်1ချက်ထောက်ကွန်ပစ္စည်းတွေအကြောင်းကျွန်တော်သိရမယ်တဲ့မမတယောက်နေနဲ့ဟိုးထောက်ကွန်ပစ္စည်းတွေအကြောင်းကျွန်တော်သိရမယ်ဒါဆိုရင်အလုံးနေနဲ့ဒီနေ့ကျွန်တော်စတင်ပြီးတော့ဒီစီးပွားကိုကျွန်တော်လောက်ကန်တာဒီစီးပွားရဲ့ကျွန်တော်တို့နဝမာကနေစီဘွားကြီးဟုတ်တယ်မလားနဝမာကနေစီဘွားစစ်မှန်တဲ့နဝမာကနေစီဘွားတွေကဘာနဲ့စလဲထုတ်ကုန်ပစ္စည်းတွေနဲ့ဟုတ်လားထုတ်ကုန်ပစ္စည်းနဲ့စတယ်ဒါကြောင့်ဒီထဲမှာဆိုရင်ဒီသဘောတရားကိုကိုကနားလည်တဲ့အတွက်ကိုစိုးအဖွဲ့တော်ထဲမှာဆိုရင်ဒီကမန်ပါတယောက်ဝင်မယ်ဆိုရင်ကိုစိုးကသူတို့မေးတယ်
ဘယ်လိုမျိုးမေးလဲဆိုတော့တကယ်လို့ဒီစီးပွားမှာစတင်ပြီးတော့လောက်ကင်မယ်ဆိုရင်ပေါ့နော်ဆက်ဆက်မောစီးပွားမှာစတင်ပြီးလောက်ကင်မယ်ဆိုရင်အရင်ဆုံးအနေနဲ့တခြားအရာမစဉ်းစားနဲ့ဆက်ဆက်မောကုမ္ပဏီကအကောင်ဆုံးဆိုတဲ့ပစ္စည်းတစ်ခုကိုကိုယ်တိုင်တောင်းဆွဲဆက်ဆက်မောမှာဆိုဒီနေ့ SOD ရှိတယ် Fight Over ရှိတယ်နော်အဲနေ့စဉ်သောပစ္စည်းမှာတွားထည့်စိတ်ရှိတယ်မျက်နှာသိစိတ်ရှိတယ်ကိုကိုယ်တိုင်တောင်းဆွဲကြည့်တကယ်လို့ကိုကိုယ်တိုင်ဒီပစ္စည်းကိုတောင်းဆွဲလို့မကြိုက်နဲ့တက်ဘူးဆိုရင်မလုံးနဲ့ဒီစီးပွားမှာဘာဖြစ်လို့လဲဆက်ဆက်မောစီးပွားအခွင့်အလမ်းကဒီထောက်ကုန်ပစ္စည်းတွေကိုကိုတောင်းဆွဲရင်းနဲ့စီးပွားလို့လို့ရဆိုအခွင့်အလမ်းပြန်လည်ပြီးတော့သူများကို sharing လုပ်တယ်မဟုတ်လားဟေးဒါကြောင့်ဒီနေ့ဒီစီးပွားအခွင့်အလမ်းမှာတကယ်လို့ပစ္စည်းကောင်းတယ်ဆိုတဲ့နံပါတ်1လို့ခေါ်တဲ့ပစ္စည်းကိုသူသုံးဆွဲလို့ကြိုက်တယ်ဆိုရင် okay ဒါကစတင်ရတာလွယ်ကူသွားပြီသူ့မှာလည်းဘာရသွားလာလဲဒီစီးပွားပေါ်ကိုဒီပစ္စည်းပေါ်ကိုယုံကြည်မှုရရှိသွားတာဖြစ်ပါတယ်ပစ္စည်းတွေအများကြီးမရှိဘူးလားဒါကြောင့်အလုံးအနေနဲ့ဒီနေ့ဒီထက်မှမန်မာတွေရှိတယ်တချို့ဆိုရင်မန်မာတော့ဝင်ထားတယ်ဒါပေမဲ့ပစ္စည်းတွေကိုကိုကိုယ်တိုင်မသုံးဆွဲသေးဘူးဒါဆိုရင်သိချာတာခင်ဗျာအချိန်တွေအများကြီးကြာနေလိမ့်မယ်ဘာဖြစ်လို့လဲဆက်ဆက်မောစီးပွားမှာဒီနေ့ကျွန်တော်တို့လောက်ကင်နေဆိုတာကဘာနဲ့စတင်ခဲ့ကြတာလဲဒီနေ့ကျွန်တော်တို့ reset တင်တဲ့နေ့ကိုဝင်နေကုမ္ပဏီတွေပစ္စည်းတွေကျွန်တော်တို့ဈေးကွက်တွေနားထောင်နေဒီအရာတွေပဲမဟုတ်ဘူးတကယ်လို့ reset တင်တဲ့နေ့ဝင်သွားတယ်တင်တဲ့တက်တဲ့သူကကျွန်တော်နှစ်ယောက်ပဲရှိမယ်ဟာကုမ္ပဏီကြောင့်ပစ္စည်းကြောင့်ဈေးကွက် plan ကြောင့်နေ့တိုင်းနားထောင်နေယုံကြည်ပါမလားမယုံကြည်ဘူးကျွန်တော်ယုံကြည်မှုကဘင်းလာတယ်ဝူးလူအများကြီးရှိတော့ဟုတ်တယ်မလားဟေးတင်တဲ့တယုန်နေတဲ့လူတွေအများကြီးပဲပစ္စည်းကြောင်ပြောတဲ့ချိန်မှဆိုလဲအိုးအောက်ကနေပြီးတော့တောင်းမှုတဲ့သူတွေကညောကောင်းတယ်ကောင်းတယ်ကောင်းတယ်ဆိုကြောင်ထောက်ခံတယ်မဟုတ်လားဟေး SOD ဘယ်လိုကောင်းတယ်မျက်နှာသိစေဘယ်လိုကောင်းတယ်လက်ပိုက်ဆင်ဘယ်လိုကောင်းတယ်နော်အပင်အပိစေတီအပိစေဘယ်လိုမျိုးကောင်းတယ်အိုးရေသက်ဆက်ဘယ်လိုမျိုးကောင်းတယ်ဒီလိုမျိုးသူတို့တွေကပြောလို့ယုံကြည်မှုရတယ်မဟုတ်လားဒါကြောင့်ကိုအနေနဲ့စတင်ခဲ့တယ်လေ300ပဲနဲ့ဟုတ်တယ်မလားဒါဆိုရင်ဒီနေ့ဆက်ဆက်မောစီးပွားမှာကိုကအဲ့ဒီယုံကြည်မှုကိုလက်တွေ့မြင်ဟိုသူတို့ကောင်းတယ်လို့ပြောတဲ့ယုံကြည်မှုကနေတော့ကိုက300ပဲနဲ့သိဝင်တယ်ဒါဆိုရင်ကိုဘာလုပ်ဖို့လို့လဲဆိုတော့ဆက်ဆက်မောစီးပွားမှာအလွယ်ကူဆုံးကျွန်တော်တို့စတင်ခြင်းကပစ္စည်းသုံးဆွဲခြင်းပဲဖြစ်တယ်ခင်ဗျဟုတ်တယ်နော်အဲပစ္စည်းတွေကိုကိုကိုတိုင်သုံးဆွဲမယ်ဆိုရင်ဘာဖြစ်လဲတေချာတာတကူကတော့ကိုကိုတိုင်ပစ္စည်းတွေရဲ့အချက်လက်ကိုရရှိမယ်ကိုဆိုစဉ်ဆက်ဆက်မောစီးပွားမှာ300ပဲနဲ့သိမ်းဝင်ခဲ့တာခုနကလိုမျိုးပဲဟေးအရင်တော့ဆိုရင်လွန်ခဲ့တဲ့၄နှစ်ကဆိုရင် online ပေါ်မှာတိုက်ပြီးတော့မယုံရဘူးလေဟာသူတို့ပြောတဲ့300ပဲနဲ့သိမ်းဝင်ရင်ကောက်နံပါတ်ရတယ်တဲ့အော်ကိုဆိုကိုလည်းကိုစဉ်းစားလိုက်တယ်ဘယ်လိုမျိုးစဉ်းစားလဲဆိုတော့တကယ်ရလာပေါ့တကယ်မရရင်တော့ငါရဲ့ရက်ကွက်ထမငါပြောမယ်ပေါ့ဒီလိုမျိုးကော်မတီတွေမလုံနဲ့ဆိုပြီးတော့နော်ယုံကြည်မှုကအဲ့လိုမျိုးကိုယ်စုံလက်ဒီစီးပွားကမယုံကြည်ခဲ့ဘူးဒါအမှန်တရားပဲဟုတ်တယ်မလားဒါပေမဲ့သင်းဝင်တဲ့အချိန်မှာကိုကိုတိုင်ကောက်နံပါတ်ရလာဟိုတကယ်ကောက်နံပါတ်ရတယ်ဟောဟေးသူတို့ပြောတယ်ဘလူတွေထဲမှာအိုး SOD ဘလူမျိုးကောင်းတဲ့ထိုင်းနိုင်ငံမှာဆိုရင်နော်ထိုင်းနိုင်ငံမှာမဟုတ်ဒီနေ့ထိုင်းနိုင်ငံတနိုင်ငံလုံးကွန်မြူနတီအများရှိပြီမယ် SOD ဆက်ဆက်မောကွန်မြူနတီတခုထဲမှာပဲရတယ်ပစ္စည်းအသီးအဝက်ပေါင်း120နော်ဆိုရင်5မျိုးမတိုးသေးဘူး SOD ကအခု update မြင့်တင်ထားလို့နောက်ထပ်5မျိုးတိုးလာတာ SOD မောမဟုတ်သေးဘူး SOD ပဲအိုးတီးရပုံ120ဘယ်လိုမျိုးတောက်ပြင်ဘယ်လိုမျိုးကောင်းလဲနော်ပို့ပြီးတော့ချောလာတယ်ပို့ပြီးတော့လှလာတယ်ဟော SOD ဆိုတော့မအိုဆေးလို့တော့မအစတီအပြေပေါ်တော့ဒီလိုမျိုးတင်စားကြတယ်ဆိုတော့ငါတောင်းကြည့်မယ်ပေါ့အာသူတို့ပြောတယ် Fight to win ဘယ်လိုမျိုးကောင်းလဲမျက်နှာသိစေဘယ်လိုမျိုးကောင်းလဲရေချိုးဆက်ပြဘယ်လိုမျိုးကောင်းလဲတောင်းကြည့်မယ်ပေါ့ငါသူတို့ပြောသလိုမျိုးတကယ်ရောကောင်းလားပေါ့နော်ဒါကြောင့်ကိုယ်ဆိုကလည်းလာကုန်ပြီဆိုတာနဲ့သူတို့ပြောသလိုမျိုးတကယ်ကောင်းလားဆိုပြီးတော့သူတို့ပြောတဲ့အဲ့ဒီ number 1လို့ခေါ်တဲ့အဲ့ဒီ SOD Fight to win dear နော်ကိုဆိုအခုမှတ်မိသေးတယ်မျက်နှာသိစေအော်ပကံစေးကြီးပြီးရချင်ကြရင်အဝှျော်ကြီးသွားတိုက်စေးနော်ရေချိုးဆက်ပြအဲ့ဒီအရာတွေအကုန်လုံးဝယ်တယ်သူတို့ပြောတယ်ကောင်းတယ်ဆိုတဲ့ပစ္စည်းတွေအကုန်လုံးရွေးပြီးယူလိုက်တယ်တကယ်လို့စဉ်းစားကြည့်ကိုစိုးမန်မာတယောက်နေနဲ့အဲ့ဒီပစ္စည်းတွေသာလေသူတို့ပြောလို့မကောင်းဘူးဆိုရင်ကိုစိုးလောက်ပါမလားမလောက်ဘူးဘာဖြစ်လို့လဲကိုမယုံကြည်တော့ဘူးလေဟုတ်တယ်မလားဒါကြောင့်အားလုံးနေနဲ့ဒီနေ့မန်မာဝင်ထားကြတဲ့သူတွေကိုရဲ့ downline တွေနဲ့ဒီနေ့ဟိုကြီးဘယ်လိုမျိုးစတင်ရမှာလဲဘလို့ပြပြပေးရမလဲအားလုံးနဲ့ဒီနေ့မသိတဲ့သူတွေမန်မာဝင်ထားတဲ့သူတွေနံပါတ်1เนาะစတင်ခြင်းဟာပစ္စည်းကိုတုံးဆွဲခြင်းပဲဒါကြောင့်ကိုယ့်ရဲ့မန်မာတွေကိုကိုဘာလို့ခင်ရမလဲပစ္စည်းတုံးဆွဲခိုင်းပါဟေးယုံကြည်မှုမရှိဘူးရှိသလိုလိုမရှိသလိုလောက်နေโอเคကိုကိုယ်တိုင်စတင်တုံးဆွဲကြည့်ဘာလဲဒီနေ့ဆက်ဆက်မောကွန်မြူနတီနံပါတ်1လို့ခေါ်တဲ့ပစ္စည်းတွေကိုအဲအဲ့လိုမျိုးကိုကိုယ်တိုင်ကနေတော့ပစ္စည်းအကြောင်းတွေကိုကိုကိုယ်တိုင်ကနေတုံးဆွဲရရင်ကို့မှာဘာရှိလာမလဲတေချာတာတကွာတော့ပစ္စည်းတွေရဲ့အချက်လက်တွေအော် Fight to win တောက်ပြီးတော့သူတို့ပြောတယ်ဟိုဖိုက်တိုဝီတောက်ပြီးရင်ဟိုမိုးလေးနာနဲ့ရလက်ရအောင်သိကျင်တယ်လေဘယ်လိုမျိုးရလက်ရတယ်တကယ်ရောရလက်ရတာဟိုတောက်ပြီးတော့နဲ့မိုးလေးဆိုတာနဲ့ဟိုရလက်ရတာပဲဟိုတကယ်ကောင်းတယ်ဟောဖိုက်တိုဝီတကယ်ကောင်းတယ်ဟောဟေး SOD တောက်လိုက်တာနဲ့ဟိုမိုက်လိုက်တာဟောနော်ပလင်းကလည်းဝိုင်းပလင်းလိုပဲဟိုခွက်ကလေးနဲ့ဟိုအယမ်းမိုက်တယ်ဟောဟောတစ်ခွက်ထက်ပြီးတော့တောက်သူတို့ပြောတာတနေ့ကိုတစ်ခွက်ပဲတောက်ကောင်းတယ်ဆိုတော့တွားလှုပ်ထဲပြန်လာလဲတောက်အလှုပ်ထဲကိုတွားလဲတောက်အလှုပ်ထဲပြန်လာလဲတောက်နောက်ဆောင်ကြတော့ခွက်မယူတော့ဘူးပလင်းလိုက်မော့တာဒီလိုမျိုးမလုပ်နဲ့နော်တနေ့ကိုတစ်ခွက်ဆိုရင်အာတစ်တော်ပြီဒါဆိုရင်ဘာရမလဲတကယ်ကောင်းတယ်လေဟုတ်တယ်မလား SOD ရဆိုရင်ကိုဒီနေ့ဟိုညဘက်ကိုတောက်လိုက်ပြီဆိုတော့ ਨੇ မိုးလေးပြီဆိုတော့ဘာရလဲဟိုကြီးလင်းနေတာပဲတနေ့ကို
4နာရီလောက်အရင်လဲ8နာရီလောက်ပဲဦးမိုးလင်းကြရဲ့ကြည်လင်းတယ်ဦးဒီပစ္စည်းတကယ်ကောင်းတော့ဦးသွားတိုက်စီတွေတိုက်ပြီးတော့နဲ့ဘလို့ပဲရေခဲရေတောက်လို့များတဲ့ဟေးတကယ်ကောင်းတယ်ဟောမျက်နှာသက်စေတကယ်ကောင်းတယ်ဟောယုံကြည်မှုတွေမရလာဘူးလားဟေးယုံကြည်မှုတွေရလာပြီနောက်တစ်ခုကပစ္စည်းရဲ့ချက်လက်ဟိုသူတို့ပြောသလိုပဲဟောအိုဟို SOD ကအရန်ကောင်းတယ်ဟိုဒီနေ့သွားတိုက်စီရဆိုတဲ့တကယ်ရလဲရတယ်အချက်လက်တွေမရရှိဘူးလားယုံကြည်မှုတွေမရရှိဘူးလားဒီနေ့အားလုံးတွေလည်းဒီနေ့ကိုစကုတ်လိုပဲအချက်လက်နဲ့ယုံကြည်မှုတွေရရှိခဲ့လို့ဆက်ဆက်မစီပွားမှာဒီနေ့စူးစမ်းလုပ်ကင်ခဲ့ကြရတယ်မဟုတ်လားဟုတ်ပါဘူးအေးဒါဆိုအားလုံးနေနဲ့သေချာတယ်ခင်ဗျာဆက်ဆက်မစီပွားမှာဒီနေ့မမတယောက်နေနဲ့ပစ္စည်းကြောင်းတွေကိုလေ့လာမယ်လေ့လာတဲ့အချိန်မှာဆိုဘယ်အရာတွေလေ့လာမှာလဲဒီကားတော့ကိုစီပွားလုပ်ကင်မစင်ဒီပစ္စည်းတွေဘယ်သူတွေထောက်လုပ်ထားတာလဲရင်မကြည့်ဘူးလားအားလုံးနေနဲ့ဒီနေ့ဒီပစ္စည်းကြောင်းကိုလေ့လာမယ်ဆိုဆက်ဆက်မစီပွားမှာလုပ်ကင်ရတာအရန်လွယ်တယ်ဘာဖြစ်လို့အရန်လွယ်လဲသိလားအားလုံးနေနဲ့တချို့သောသူတွေဆိုရင်ဒီနေ့ share ပိတ်တာခက်ခဲတဲ့သူတွေရှိလိုက်မယ်နော်ကိုစိုးရဲ့အတွေ့အကြုံလေးတစ်ခုကိုစိုးပြောပြပေးမယ်ပေါ့ဆက်ဆက်မစီပွားမှာကိုစိုးကအရင်ဆုံးအနေနဲ့ supervisor နဲ့လောက်ကင်တယ်အဲ့ဒီပစ္စည်းမှန်များကိုစိုးသုံးတယ်သုံးပြီးတော့ဒီပစ္စည်းတွေဒီဆရာဝန်ကိုယ်တိုင်ထောက်လုပ်ထားတဲ့ပစ္စည်းတွေဖြစ်တယ်လေဆရာဝန်ကရိုးရိုးဆရာဝန်လားမဟုတ်ဘူးထိုင်းနိုင်ငံမှာဒီနေ့ဘရင်ဆရာမှာနော်ပါတကူပွဲရရှိထားတဲ့ဆရာဝန်တယောက်တော်မှဖြစ်တယ်ရာချာပူရီဆရာမှာနားနဲ့ကောင်းလက်ကြောင်းထုကု manager တာတရားဖြစ်လို့မျိုးလှပရေးဆိုင်ရာဆေးကန်ရှစ်လုံးတီတူမှာပိုက်ဆိုင်ထားတယ်ဒါဆိုကျမ်းမာရေရောလှပရေးဆိုင်ရောကိုယုံကြည်စွာသုံးလို့မရဘူးလားကိုအနေနဲ့ဟိုးအပြင်မှာကို711လိုတက်ပစ္စည်းကိုဝယ်သုံးတာဘယ်သူထုတ်လို့ထုတ်တာမှမသိဘူးဟုတ်တော့ဒီနေ့ဒီပစ္စည်းတွေဟာဆိုရင်ဆရာဝန်ကိုယ်တိုင်ထုတ်လို့ထားတဲ့ပစ္စည်းတွေဖြစ်တယ်ဆိုတော့ယုံကြည်မှုကပို့ပြီးတော့ရှိနေပြီသူများကိုပြောပြပေးရယုံကြည်မှုမရှိဘူးလားရှိတယ်ကိုကဒီနေ့ဘာဖြစ်လဲဆိုတော့ဆရာဝန်ကိုယ်တိုင်ထုတ်လို့ထားဆိုတော့ကိုပြောပြပေးလို့ရတယ်လေအာလူမျိုးဘာသာမျိုးသုံးဆွဲလို့ရတဲ့ဒီနေ့လက်မှတ်တွေလည်းရရှိထားတယ်ဆိုတော့ဒါကြောင့်ကိုစိုးစူပါဝိုင်ဆာနဲ့လောက်ကင်ပြီးတော့အဖေမေဒီမှာပစ္စံပေါင်းတောင်းဖို့အတွက်ဆင်မပြေဘူး။ဒါကြောင့်ဘာလုပ်လဲဆိုတော့ကိုယ်သုံးဆွဲထားတဲ့ပစ္စည်းတွေရဲ့အကောင်းကျောင်းကိုကိုယ့်ရဲ့ပတ်ဝန်းကျင်မှာလိုက်ပြောပြပေးတယ်။ဟိုးကိုယ့်ရဲ့ပတ်ဝန်းကျင်ပြောပြပေးမယ်ဆိုတော့ပြဿနာလေးရှာတာပေါ့။မျက်နှာမှာဘသူဝက်ချန်နေရှိလဲ။အဲနော်ဘသူတွေကချွေးနဲ့တွေထွက်နေလဲ။နော်အေးဘသူတွေကခုနလိုမျိုးကွန်ဆာပြီးတော့ဒီနေ့သွားကြိုတက်တဲ့ပြဿနာတွေရှိနေလဲ။ဟိုဘသူတွေကဒီနေ့ဒူးနာခါနာရှိနေလဲ။ဘသူတွေကဆေးကျူရှိနေလဲ။ဘသူတွေကဒီနေ့နော်နှလုံးရောဂါရှိနေပြဿနာလေးရှာတယ်။ပြီးတော့ဗာပြောလဲသူတို့ကိုကနေတော့သွားပြောပြပေးတော့ဟူးဆက်ဆက်မောပစ္စည်းဒီလိုကောင်းတယ်နော်ကွန်မြူနီကေးရှင်းကိုတဲ့ဆေးအောင်ကိုတဲ့ဖြစ်တယ်နော်ကိုကိုတဲ့သုံးဆက်ထားတဲ့ယုံကြည်မှုပြီးွားနဲ့ပြောပြပေးလို့မရဘူးလားကိုပစ္စည်းကြောင့်ပစ္စည်းတွေဘယ်သူထောက်လို့ထားဆိုတော့ကိုကယုံကြည်ကြည်နဲ့လိမ့်လာထားတဲ့အတွက်ပစ္စည်းကြောင့်လိမ့်လာထားပြောပြပေးလို့မရဘူးလားရတယ်တွေ့လားဆက်ဆက်မောစီပွားမှာဒီနေ့မမ်ဘာတယောက်နေနဲ့ကိုရဲ့မမ်ဘာတွေကိုဒီလိုမျိုးပစ္စည်းတစ်ခုပေးတော့ပြီးတော့သူတို့ယုံကြည်မှုရှိမယ်ဆိုရင်ဆက်ဆက်မောစီပွားဒီနေ့ share ပိတ်ဖို့ဆိုတာအများကြီးပြောစရာမလိုဟုတ်လားခင်ဗျာဒီနေ့ကိုစိုးဆက်ဆက်မစီပွားမှာရှယ်ယာပိတ်ဖို့တဲ့ကိုစိုး app line အများကြီးမပြောခဲ့ဘူး။ဒါမဲ့ကိုစိုး app line ကကိုစိုးဘာလုပ်ခဲ့တာလဲ။ပစ္စည်းတွေကိုတုံးဆွဲဖို့သူကိုယ်နဲ့နေပြီးတော့ကိုစိုးကိုလမ်းညွှန်ပေးခဲ့တာပါဖြစ်တယ်ခင်ဗျ။ဒီနေ့ရပြီလား။ဒီနေ့မမ်မာတယောက်ကိုဒီနေ့ကျွန်တော်ဘာလုပ်ဘာပေးလို့ရမှာလဲ။ပစ္စည်းကြောင်းတွေကိုကျွန်တော်လေ့လာခံရမယ်။ပစ္စည်းကိုသူ့ကိုတုံးဆွဲခံရမယ်။မလွယ်ဘူးလားခင်ဗျ။ကိုရဲ့ downline တွေကိုဒီနေ့ပစ္စည်းတုံးဆွဲပြီးတော့ပစ္စည်းရဲ့ချက်လက်တွေကိုဒီနေ့ရှင်းပြပေးပြီးတော့ကိုစိုးကိုလိုမျိုး downline တယောက်ရှိလာရင်မကောင်းဘူးလား။ဟေးဒါကြောင့်အားလုံးတွေနဲ့ဒီနေ့ကိုယ့်ရဲ့မမ်မာတွေကိုဒီလိုမျိုးလက်စစ်ကမ်းမယ်ဆိုရင်ကိုယ့်ရဲ့မမ်မာတွေလည်းပလဲရာထူးတွေဖြစ်လာပြီးတော့အဲ့ပလဲရာထူးရှင်ရဲ့နှဝအောက်မှာအိုးရူဘီဆက်ဖိုင်အင်မရယ်ဒ်ဒိုင်မွန်တွေအများကြီးကိုယ့်ရဲ့နှောင်းမှာရှင်မကောင်းလားမကောင်းပါနဲ့ဒါကြောင့်အလုံးနေဒီနေ့မမ်မာတောက်နေနေဆိုရင်နံပါတ်1မိမိဖိုင်အင်ဂျွိုင်းသိပြီးတော့နံပါတ်2ကိုကိုတန်းကနေပြီးတော့ထောက်ကွန်ပစ္စည်းကြောင်းတွေကိုကိုလေ့လာထားမယ်ဆိုရင်တေချာတာကတော့ကိုလောလောတဲ့နေရာမှာလွယ်ကူတယ်လွယ်ကူတာဖြစ်ပါတယ်ခင်ဗျာနော်โอเคဒါဆိုရင်နံပါတ်3 app line တွေကိုကျွန်တော်တို့ကချီချူးစကားပြောတတ်ဖို့လိုအပ်ပါတယ်နော်app line ကိုကျွန်တော်ချီစုကပြောတဲ့နေကိုကျွန်တော်တို့သိထားရမယ်။เนาะကျွန်တော်သိထားရမယ်เนาะ app line တွေကိုဒီနေ့ကျွန်တော်ဘယ်လိုမျိုးချီစုကပြောမှာလဲ။ဘာဖြစ်လို့ချီစုကပြောတာလဲ။ဒီနေ့ကိုတို့မြန်မာလူငယ်တွေမှာအားလုံးနေနဲ့အရန်အားနေတဲ့အရာတခုရှိတယ်။အဲ့ဒါကဘာလဲဆိုတော့သူများကိုကိုတို့ချီစုကပြောမှာအရန်ကြောက်တာတော့မဟုတ်ဘူး။ဒါမဲ့အလေးချင်းမရှိဘူး။လက်ခံလားခင်ဗျာ။ဘောဘလို့ကြမှာချီစုနေကြသူကလက်ခံလား။ဟမ်လက်ခံကြလိုက်မယ်။ဘာဖြစ်လို့ဆိုတော့ကိုတို့စိတ်ထဲမှာချီစုကပြောဒီစီပွားဝင်လာ app လည်းဘာကြောင့်ချီစုကပြောမှာလဲ app လည်းငါတို့ကဘာကြောင့်ချီစုကပြောမှာလဲဟာအေးနည်းနည်းတော့ဆန်းတယ်နော်စီပွားလုပ်တယ်ဆိုတော့ app လည်းချီစုကပြောမှာဆိုတော့နည်းနည်းတော့ဆန်းနေတယ်ဒီနေ့အားလုံးနေနဲ့ကျွန်တော်တို့ဒီစီပွားမှာကျွန်တော်စတင်ပြီးတော့လောက်ကင်တဲ့ချိန်မှာကျွန်တော်အားလုံးနေနဲ့လောက်တက်လားခင်ဗျလောက်မတက်ဘူးဟုတ်တယ်မလားကျွန်တော်ယုံကြည်မှုတစ်ခုရဲ့ရင်ခုန်စိတ်လှုပ်ရှားမှုတစ်ခုရဲ့ရှိလို့ဒီစီပွားမှာဝင်ခဲ့ကြတယ်ဟုတ်လားဟုတ်ပါဘူးအိုးတင်တန်းထဲမှာဝင်နေယုံကြည်မှုရှိတယ်ဟုတ်လားပြီးရင်ဟိုးဈေးကွက်ပလန်ဒီမှာနားတောင်းပြီးတော့ရင်ကုန်စိတ်လှုပ်ရှားမှုရှိပြီးတော့ကိုကိုတန်းကြီး300ပဲနဲ့တင်းဝင်းနဲ့အိုးယုံကြည်မှုရှိလာလဲပစ္စည်းတွေသုံးဆွဲပြီးတော့ယုံကြည်မှုရှိလာလို့ကိုကဆက်ဆက်မောကော်မီမှာအဲ့စိတ်တွေတမတယောက်ဖြစ်ခဲ့တယ်ဟုတ်တော့ကိုရှယ်ယာဝင်စီးပွားတမတယောက်ပစ္စည်းသုံးဆွဲနေဖြစ်ခဲ့တယ်โอเคဒ
ဒါဆိုရင်ကိုကတော့ဒီနေ့အဲ့ဒီပစ္စည်းသုံးစွဲပါတို့အဲ့ဒီတင်တန်းတွေကိုဝေမာတို့ဒီနေ့ company ကြောင်းတွေပစ္စည်းကြောင်းတွေဈေးကွက်ပလန်ကြောင်းတွေနားလဲလောင်ကိုရဲ့ app line ကိုမကူညီရဘူးလားဘယ်လိုမျိုးကူညီလဲဆိုတော့ကိုကိုဒီနေ့တိတက်ကနေပြီးတော့ဟိုးတင်တန်းတက်မနော်ကိုရဲ့တင်တန်းတက်မနော်အမရေဟုတ်တယ်မလားဟေးနောက်ဆုံးနေနဲ့ तू ကနေပြီးတော့ကိုကိုအမြန်ဆုံးသိဝင်ရင်ဘယ်လိုမျိုးအားတာချက်တွေရှိတယ်ဆိုတော့ तू ကိုအရင်ဆုံးမတိုက်တော်ဘူးလားတကယ်လို့ဒါလေကိုရဲ့ app line တွေဒါကိုမတိုက်တော်ဘူးဆိုရင်ကိုအနေနဲ့အခုလိုမြန်ဆက်ဆက်လှုပ်ဖြစ်ပါမလားမလှုပ်ဖြစ်ဘူးဒါဆိုရင်ဒီနေ့ကိုမြန်ဆက်ဆက်လှုပ်ကင်ခဲ့လို့မြန်ဆက်ဆက်အောင်မြင်နေဆိုရင်အဲ့ဒါအရင်ခံဘယ်သူကနေလာတာလဲကိုရဲ့ app line နေလာတာခင်ဗျဟုတ်တယ်နော်ကိုရဲ့ app line လာတယ် okay ဒါဆိုရင်ဒီစီးပွားမှာကျွန်တော်လှုပ်ကင်ပြီစတင်ပြီးတော့ကျွန်တော်လှုပ်ကင်ပြီဆိုတာနဲ့ဒီစီးပွားခွင်လန်းကျွန်တော်စီးပွားလှုပ်မယ်ဆိုရင်တယောက်တည်းလှုပ်နေလို့ရလားဟုတ်တင်တန်းတဲ့ကိုတနေ့တက်တဲ့ဆက်ဆက်မိုးစီးပွားမှာ၃နှစ်မှ၅နှစ်ကြိုးစားရင်အောင်မြင်နိုင်တယ်နော်တင်တန်းတဲ့ကိုတနေ့လာလဲကိုတယောက်တယ်နှစ်နှစ်လာလဲတယောက်တယ်သုံးနှစ်လာလဲတယောက်တယ်လေးနှစ်လာလဲတယောက်တယ်တစ်လလာလဲတယောက်တယ်နှစ်လလာလဲတယောက်တယ်လေးလလာလဲတယောက်တယ်တစ်နှစ်လာလဲတယောက်တယ်သုံးနှစ်လာလဲတယောက်တယ်ဒီစီးပွားမှာအောင်မြင်ပါမလားဘယ်လိုနည်းနဲ့မှမအောင်မြင်နိုင်အောင်ဒါဆိုရင်ဒီစီးပွားရာဘာလို့ရတာလဲကိုကိုတိုင်းဒီနေ့လက်တွဲလောက်ကင်ရတယ်ဘာတွေလက်တွဲလောက်ကင်မှာလဲကိုနဲ့ရင်မှတ်ချက်ချင်းတူတဲ့သူတွေလေဟုတ်လားမလားကိုနဲ့ဖွဲ့ချင်းတူတဲ့သူတွေအမ်ဒီလိုမျိုးကိုနဲ့ရင်မှတ်ချက်တူတဲ့သူတွေကိုကပြန်လဲပြီးတော့လက်စစ်ကင်ရတယ်ဟုတ်လားအေးအဲ့လိုမျိုးလက်စစ်ကမ်းတော့မှဆိုရင်စတင်ပြီးတော့ DC ဘွားမှာကိုလက်စစ်ကမ်းမယ် DC ဘွားနဲ့ပတ်သက်ပြီးတော့ကိုလက်စစ်ကမ်းမယ်ကိုအကောင်လုံးပြောတက်လားမပြောတက်ဘူးဒါဆိုဘာလို့ရတာလဲတေချာတာကတော့ကိုရဲ့ app line နဲ့ကိုညီမလို့အပ်ဘူးလားလိုအပ်တယ်နော်ဟုတ်တယ်မလားဒါဆိုရင်ဒီနေ့ကိုစိုးဥပါလေးတစ်ခုနဲ့ပြောပြပေးမယ်ဒီနေ့နော်ဒီထက်မှအတွေ့အကြုံတွေရှိကြလားကိုစိုးလည်းအရင်တော့ဆိုတော့အတွေ့အကြုံနည်းငယ်တော့ရှိခဲ့တယ်အဲ့ဒါပါလဲဆိုတော့ကိုမှရရှိလာတဲ့ downline တရားကိုဟိုးတင်တဲ့ glue တွေကိုထည့်လိုက်တယ်တင်နေကလူတွေထဲတက်တာဟုတ်ဟုတ်လား app line နဲ့လည်းမချိတ်ဆက်ဘူးဟာကိုတယောက်တည်းပဲပြောတယ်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 ပြောရင်ပြောရင်လည်းပျောက်သွားတယ်ကြောက်ဘူးလားခင်ဗျပြောရင်ပြောရင်လည်းပျောက်သွားဟိုဟိငါဘာကြောက်လဲဘာကြောက်ပျောက်သွားငါတို့ဒီလောက်ထိတင်ပြပြီးတော့ငါတို့တော့ပြောပြပြီးတော့မခံစားရဘူးလားကိုကအောင်မြင်ခိုင်းစေချင်လို့တခါလေကြာရင်တင်နန်းနဲ့တော့မတိုက်ပြီးတော့တင်နန်းနဲ့မှတော့စကားမပြောဟုတ်လားအပြင်းမှပြောတာဟုတ်လားတခါလေကြာရင်ကိုတိထားတယ်လို့ကုမ္ပဏီကြောင်းတွေပစ္စည်းကြောင်းတွေဈေးကွက်ပလန်ကြောင်းတွေအကောင်လုံးပြောတယ်ဖြစ်ဘူးလားခင်ဗျအေးဒါအတွေ့အကြုံပဲကိုလုံးမတက်သေးတဲ့ချိန်မှာဟုတ်တယ်မလားဒါကြောင့်အားလုံးနေနဲ့ဒီနေ့ကိုရဲ့ app line နေနဲ့ဒီနေ့ကိုကချိတ်ဆက်မယ်ဘယ်လိုမျိုးချိတ်ဆက်မှာလဲဟာအားလုံးနေနဲ့ဒီနေ့ကိုရဲ့ app line ကိုနော် downline တယောက်ရလာတာနဲ့တခါလေ downline နဲ့ဖုန်းဆက်ပြီးတော့ app line ခေါ်ထည့်လိုက်တယ် app line လေဟိဟိဟိဘာပြောရမှာလဲဘာပြောရမှာလဲဖြစ်ဘူးလားခင်ဗျာဒီတမကိုကိုတိုင်ရောလောက်ဘူးလားကိုကိုတိုင်ရဲ့တေချာတော်ကလောက်ဘူးလေအတွေ့အကြုံရှိလို့မျိုးကိုရဲ့ downline တွေလည်းဒီလိုမျိုးကိုဘာမှလာမပြောဘဲနဲ့လေဟုတ်တယ်မလားဘာမှလာမပြောဘဲနဲ့ဒီနေ့ကိုကိုလာပြီးတော့ချိတ်ဆက်တယ်ဟွိလန့်သွားတယ်ဘာဖြစ်လို့လဲဆိုတော့ဟွိဘာကြောင့်ငါ့ကိုလာချိတ်ဆက်လဲပေါ့နော်ဥမာကိုရဲ့ခန်းထဲကိုကိုတယောက်တည်းနော်ရေချိုးခန်းထဲထွက်လာတာနဲ့အိမ်တကားဖွဲ့ပြီးတော့ယောက်ျားလေးတယောက်ဝင်လာလို့ဟွိဟာလာတကားလေးကြားရအားလုံးနဲ့စိတ်တမဒူရီဟာတွေမဖြစ်ဘူးလားဟေးနော်ဒါကြောင့်အလုံးနေနဲ့ဒီနေ့ဒီအချက်ကိုလောက်ကင်နေမယ်ဆိုရင်နော်ဒီအချက်ကိုလောက်ကင်နေမယ်ဆိုရင်ဆက်ဆက်မစီပွားမှာလောက်ကင်ရတာအရန်လွယ်တယ်ဆက်ဆက်မစီပွားရတူတယောက်တည်းလောက်ဆောင်ရတဲ့စီပွားမဟုတ်ဘူးအသင်းဖွဲ့နဲ့လောက်ကင်ရတယ်ဒါကြောင့်အလုံးနေ downline ဖြစ်မယ်ဆိုရင်လဲကို app line ဖြစ်မယ်ဆိုရင်လဲကိုရဲ့ downline တွေကိုကိုကဘာလို့ပြရမလဲဆိုတော့သူတို့လောက်လောက်တက်အောင်အရင်ဆုံးအနေနဲ့သူတို့ကိုပဲမလွန်နဲ့ဘာလို့ရမလဲကိုလောက်တင်ရမယ်ဟေးဘာပဲလောက်လောက်လာပြီးတော့တိုင်ပင်နော်ဘာပဲလောက်လောက်လာပြီးတော့တိုင်ပင်နော်စတင်တဲ့အချိန်မှာကိုတယောက်တည်းလောက်တက်သေးလားမလောက်တက်သေးဘူးဒါကြောင့်လာတိုင်ပေဖို့အတွက်ကိုကနေအရင်ဆုံးတင်ထားရမယ်။ဟေးကိုမဒေါင်းလိုက်ရလာတယ်နဲ့သွားလွတ်လိုက်။ရလား။အေးရတော့ရတယ်ဒါမှပြန်မလာတော့ဘူး။ရတော့ရတယ်ဒါမှပြန်မလာတော့ဘူး။ဘာလို့လဲဆိုတော့ငါးကန်တဲ့ကကိုရဲ့ငါးကန်တေးသေးလေးတွေကငါ့ကိုရေအိမ်ထဲမှာသွားလွတ်လိုက်တယ်လို့မျိုးပဲ။ကိုကတော့စောင့်နေတယ်ဒါမှပြန်မလာတော့ဘူး။အဲ့လိုမျိုးဒေါင်းလိုက်တယ်ကြောင်ဘူးလားခင်ဗျ။ကြောင်ဘူးလား။ဟုတ်တယ်နော်။သိချတဲ့ဒီနေ့ကိုစိုးလည်းဒီစီးပွားရေးခွင့်လာမှာကိုစိုးလောက်ကင်တဲ့ချိန်မှာကိုစိုးလည်းအဲ့လိုမျိုးပဲလုပ်မယ်ဆိုရင်ကိုယ်တို့လည်းကြံမှာမဟုတ်ဘူးဒါမဲ့ကိုတို့မှာတကူဟာရှိတယ်အဲ့ဒါပါလဲဆိုတော့ကိုတို့ကအမြဲတမ်းကိုတို့ app line ကိုကိုတို့အမြဲတမ်းမေးတယ်ကိုတို့သိကျင်နေဆိုတော့ကိုတို့သင်တန်း group ထဲမှာမေးတယ် app line တွေကိုမေးတယ်ဒါကြောင့်ကိုမှ download တဲ့မှာမေးတဲ့ download တွေရှိတယ်ဆိုရင်စိတ်မညစ်နဲ့နော်ဟုတ်လားသူတို့တကယ်မသိကျင်ရင်မမေးဘူးတချို့လူတွေကရှိတယ်ကိုရဲ့ download လာပြီးတော့မေးရင်ဟာနင်းရလဲကွာလောက်မှာလားမလောက်လားမသိဘူးအေးမလောက်ရင်လည်းမလောက်နဲ့ဒီလောက်ထိမေးနေရင်မအပြင်းအနေကြီးနေရတယ်တချို့ဆိုရင်မမပဲရှိသေးတယ်ဟိုးအိစိတ်ဒီမပိုက်သေးဘူးကိုမေးတာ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 နင်ကအိစိတ်ဒီပိုက်ရင်လည်းပိုက်လေနင်မေးတာနင်ကခုလိုနေမေးနေတာ
ဒီလောက်ဒီမေးတယ်ဂရုတန်ဒီထောက်လိုက်အမြင်လူတော်တော်တော်လေးတော့မှထိနေကြရတယ်နော်အပြင်မှာအဲ့လိုမျိုးနော်ကို့မေးဖက်များရင်ဘာဖြစ်လဲဟိုနင်ကလောက်မလားမလောက်ဘူးလားရှင်းရှင်းပြောဒီလောက်ဒီမေးနေနဲ့ဟောအပြင်မှာတော့ဒီလောက်ဒီနော်ဝမ်ဘရိုဂျာမှာလည်းဒီနေ့ဒီလိုမျိုးရှိလားခင်ဗျဒါကြောင့်အားလုံးနေနဲ့ဒီစီးပွားမှာလောက်ကင်တဲ့ချိန်ကိုလည်းသိထားရမယ်ကိုဝင်ရောက်ပြီးတော့လောက်ကင်တဲ့ချိန်မှာကိုရဲ့နောက်မှာတယောက်မှမရှိသေးတဲ့ချိန်မှာပြဿနာမရှိဘူးကိုဝင်ရောက်ပြီးတော့ကိုလောက်ကင်ပြီဆိုရင်သိချတယ်ကိုရဲ့နောက်မှာလူတွေအများကြီးရှိလာတော့မယ်လေဒါဆိုရင်ဒီနေ့ကိုရဲ့နောက်မှာရှိလာတဲ့သူတွေကိုကိုလိုမျိုးဥဆောင်တဲ့သူလိုချင်လားခင်ဗျအေးဒါမှမဟုတ်ကိုရဲ့နောက်မှာလူရဲ့တရာပဲရှိကြီးတထောင်ပဲရှိလားငါပဲပြောမယ်ငါပဲပြောမယ်အဲ့လိုမျိုးဖြစ်ချင်းလားလူရဲ့များလာလေးလေးကိုမပြောပြနိုင်လေးလေးများလာလေးလေးမပြောကြာလာတော့ဟေးဟေးဒီ glue ကနေပြီးတော့ဟို glue ဟို glue ကနေပြီးတော့ဟို glue ဟိုလူ24နိုင်မှာအားတဲ့ချိန်မရှိဘူးဒီလိုမျိုးဖြစ်ချင်းလားโอเคဒါကြောင့်အားလုံးနေနဲ့ဒီနေ့ဒီလိုမျိုးမဖြစ်ရလေအောင်ကိုယ့်ရဲ့ downline လေးတွေကိုကဒီလိုမျိုး upline နဲ့เนาะဒီနေ့ upline ကိုချီချူးစကားပြောပြီးတော့ဒီနေ့ upline နဲ့လှုပ်လှုပ်တက်တက်ပညာရက်ကိုကိုကတင်ပြပေးထားဖို့လိုအပ်ပါတယ်အရန်ရေးကြည့်ပါလေဒီနေ့ဒီအချက်ကိုမလောက်ကင်နိုင်ဘူးဆိုရင်သွားပြီးဒီစီးပွားမှာတိုးတက်ဖို့အတွက်မပြုတ်ပြင်ပြောင်းလဲနိုင်ရင်လည်းအရန်ကြာတယ်ဒါကြောင့်ဒီနေ့ upline ကိုချီချူးစကားပြောရမယ်ဆိုတော့ကိုယ့်ရဲ့ downline တွေဩငါရဲ့ upline ဆိုအရန်ချောတာเนาะအဲ့လိုမျိုးသွားပြောငါရဲ့ upline အရန်ချောတာအရင်စမတ်ကြတာနော်ငါရဲ့ appline ကအိုဟိုနင်ရဲ့ appline ကမမဲလေးနဲ့နော်နင်ရဲ့ appline လေးကဒီနေ့မမဲလေးနဲ့ဘာလေးမှန်းလဲမသိဘူးအဲ့လိုမျိုးပြောရမှာမဟုတ်နော်ချောတယ်မချောဘူးဆိုတာသွားပြီးတော့ပြောပြရမှာမဟုတ်သွားပြီးတော့တိုင်းတားရမှာမဟုတ်ဒီကောင်ကဘာလဲဆိုတော့ဒါကြောင့်အားလုံးနေနဲ့ဒီနေ့ appline ကိုချီစုသွားပြောမယ်ဆိုတာကဒီနေ့ဒီစီးပွားမှာကိုလောက်ကန်တဲ့ချိန်ကြရင်နော်ဥမာကိုမှ downline တယောက်ရလာတယ်ဟုတ်လား downline တယောက်ရလာတယ်ရင်ကိုကဘာလို့ပြောအခုကိုစိုးဆိုရင်ဒီဆက်ဆက်မောစီးပွားမှာကိုစိုးလောက်ကန်လာတာသိကြတယ်ကိုစိုး appline ဒီကိုယ်တို့ဒီစီးပွားခွင့်လမ်းမှာမှန်ကန်ချင်းမှန်ကန်မှုနဲ့စတင်ခဲ့လို့ကိုတို့ဒီစီးပွားမှာကျန်တာဘယ်လိုမျိုးမှန်ကန်မှုလဲဆိုတော့ကိုတို့ appline ဒီစီးပွားခွင့်လမ်းမှာသူလောက်ကန်ကိုတို့ appline ကစီကန်းချက်အရန်လိမ့်လာတယ်တင်တဲ့ group ထဲကိုထည့်တဲ့ချိန်မှာစီကန်းချက်သေးသေးချာချာเนาะသေးသေးချာချာပြောပြပေးတယ်တင်တဲ့တက်နေတဲ့ချိန်မှာစတင်တဲ့နေ့ကနေပြီးတော့ကိုတို့ဘာလုပ်လဲရှေ့ကနေပြီးတော့လုပ်ပြတယ်ဘာလုပ်ပြလဲတင်တဲ့ group ထဲမှာစာရေးစာဖတ်လုပ်တယ်เนาะကိုတို့လူတိတောင်ကစတင်ပြီးဝင်လာတဲ့ company ကြောင်းပြောတာလားဟိုး company ပုံလေးတွေပို့ပေးတယ်ကိုရေးနော်ပုံလေးတွေကြည့်ပြီးတော့နားထောင်တော့ပုံလေးတွေကြည့်ပြီးတော့သင်ယူတော့ပို့ပြီးတော့နားလဲတယ်ပို့ပြီးတော့သဘောပေါက်တယ်ဒီလိုမျိုးကိုစိုးကိုသင်ပြပေးတယ်စတင်တဲ့ချိန်မှာတော့သင်ပြပေးတယ်လို့မပြောဘူးဒါမှမဟုတ်ဒီလိုပုံလေးတွေနားထောင်တော့အကိုကြီးစတင်ပြီးတော့ဝင်လောက်ကန်တဲ့ချိန်မှာဆိုရင်နာမည်နဲ့ appline နာမည်တိတိချာပြပြပေးတယ်ဘာကြောင့်ဓာတ်ပုံထည့်ရတာလဲဘာကြောင့်နာမည်ကိုအင်္ဂလိပ်လိုလေးအင်္ဂလိပ်နေပြီးတော့မြန်မာလိုပြောင်းပေးရတာလဲနော်ဘာဖြစ်လို့ကိုရဲ့နာမည်နဲ့ကိုရဲ့ appline နာမည်ကို make sense ရေးရတာလဲဒီလိုမျိုးကိုစိုးကိုတိတိချာချာလေး seasonally ချာချာပြောပြပေးတယ်ဖြစ်တယ်လို့မျိုးမပြစ်ထည့်ခဲ့ဘူးစင်သားကြီးဒီစီးပွားကြီးကိုမယုံကြည်တဲ့သူတယောက်အနေနဲ့ဖြစ်တယ်လို့မျိုးပြစ်ထက်မှဆိုရင်ကိုစိုးရှိဒီနေ့လူသေးတယောက်အနေနဲ့သင်တန်းတဲ့ဝင်နေချက်ဘသူ့အရင်ရှာလဲ appline ကိုရင်ရှာတယ်တကယ်လို့ကိုစိုးကမိတ်ဆက်ပြီးတော့ကိုစိုး appline သင်တန်းတဲ့မှာကိုစိုးမရှိဘူးဆိုရင်ကိုစိုးကြံပါမလားမကြံနိုင်ဘူးဟုတ်တယ်မလားဒါကြောင့်ကိုစိုးကဘာလုပ်လဲဆိုတော့အဲ့လိုမျိုးအလုပ်သင်တယ်အလုပ်သင်ပြီးတော့ဒီနေ့ဆက်ဆက်မောစီးပွားမှာဒီနေ့တိထိုက်တဲ့ຢာတွေအာသင်တော့ချောက်ကြီးကုမ္ပဏီကြောင်းပြီးတယ်ဆိုရင်လည်းပစ္စည်းကြောင်းတည်တည်ချာနားထောင်တော့ကိုကြီးဟမ်အိမ်ငယ်နေလားအဲနည်းနည်းလေးလမ်းလေးပါလေးထားလျှောက်လိုက်နော်ရေလေးပါလေးထားတော့လိုက်အရန်အိမ်ငယ်နေလဲမျက်နှာလေးသိလိုက်အာဒါစီးပွားလုပ်နေတယ်နော်အကိုကြီးဒီနေ့ပစ္စည်းကြောင်းနားထောင်ပြီးဈေးကွက်ပလန်ကြောင်းတည်တည်ချာနားထောင်မယ်နော်အာကိုကြီးဈေးကွက်ပလန်ကြောင်းနားထောင်ပြီးအားပေးစမ်းဒီကိုဒီလီတာဆိုဘယ်လိုမျိုးတော်လဲကိုစိုး appline ရဲ့အားသာချက်ကပါလဲဆိုတော့ group ထဲမှာစာရေးစာဖတ်လုပ်တာနံပါတ်1နော် group ထဲမှာစာရေးစာဖတ်လုပ်တာနံပါတ်1ဒီတိဒီစီးပွားမှာကိုစိုးက appline တာမှန်ကန်တဲ့စတင်မှုနဲ့မစတင်ခဲ့ဘူးဆိုရင်ကိုစိုးဒီစီးပွားရေးခွင့်လမ်းမှာကြံကြင်မှကြံမယ်။အေးပြီးသွားပြီဆိုရင်ကိုစိုးက3မိနစ်လောက်ရလာ။3မိနစ်လောက်ရလာပြောမှလည်း appline စစ်စစ်နဲ့ချိတ်ဆက်ပေးတယ်။အာကိုစိုးကကိုဝင်းကိုဦးတို့ဒီနေ့ကိုတက်နိုင်ဦးတို့နဲ့ချိတ်ဆက်ပေးတယ်။ကိုစိုး appline ဒီကိုစိုးကဒီနေ့သင်းဝင် share အောင်ဖို့တည်းမတိုက်တွန်းခဲ့ဘူးနော်။ဘာလို့လဲ။အထက် appline စစ်စစ်နဲ့ချိတ်ဆက်ပေးတယ်။နော်။ဒါကြောင့်ကိုစိုးကဒီစီးပွားရေးခွင့်လမ်းမှာကိုစိုး appline ကိုစိုးအဲ့လိုထက် appline စစ်စစ်နဲ့ချိတ်ဆက်ပေးခဲ့လို့ကိုစိုးဒီစီးပွားမှာအထက် appline စစ်စစ်နဲ့လှုပ်လှုပ်တက်လာတယ် appline တွေနဲ့လှုပ်လှုပ်တက်လာတယ်ဒါကြောင့်ဒီစီးပွားမှာကြံရှိလာတာဖြစ်တယ်ဟုတ်လားဒါကြောင့်အားလုံးအနေနဲ့ဒီနေ့ကိုယ့်ရဲ့ downline တယောက်ကိုသွားပြီးတော့ပြောပြပေးတဲ့အချိန်မှာဒီနေ့ကိုယ့်ရဲ့ appline ကိုဘယ်လိုမျိုးကူညီပေးခဲ့တာလဲအဲ့ဒါ appline ကိုချီးကျူးစကားပြောတာပဲခင်ဗျဟုတ်လားတခြားနီလာနဲ့ပြောပြပေးရမလို့ဒီနေ့ကိုစိုးပြောသွားတဲ့အချက်တွေထဲမှာသဘောပေါက်လားနားလည်ကြလားခင်ဗျကိုစိုး appline ကိုစိုးကဘယ်လိုမျိုးကူညီပေးခဲ့လဲကိုစိုး appline သားလေးဒီနေ့စီကံရှိရှိနဲ့မလုပ်ဆောင်ခဲ့ဆိုကိုကြံမှာမဟုတ်ဘူးကိုစိုး appline ဒီနေ့ဒီစီးပွားမှာဇနစ်တကျလောက်ကန်ခဲ့လို့မယုံကြည်တဲ့သူတယောက်တော့မှဒီစီးပွားမှာစီးပွားသမားတယောက်ဖြစ်စတင်ပြီးတော့ယုံကြည်မှုရှိလာပြီးပြောင်းလဲလာတာဖြစ်တယ်ဒါကြောင့်ကိုစိုး appline နဲ့လက်ခုပ်တန်လေးကြီးမြစ်ပါအောင်ခင်ဗျာက
ကိုယ့်ရဲ့ဒေါင်းလိုင်းတယောက်ကိုအဲ့ဒီလိုမျိုးကိုကနေပြောပြပေးတယ်ဘာလို့မလဲဒါဆိုရင်ဒီနေ့ကိုသူ့ရဲ့ဒေါင်းလိုင်းလူသိဖြစ်မယ်ဆိုရင်ကိုသူကလည်းနေတူမတွေးချင်ဘူးလားဟုတ်တွေးချင်မှာပဲလေဟောတော့ဒါဆိုရင်ဒီနေ့ကိုသူကအပ်လိုင်းနဲ့ချိတ်ဆက်ပေးပြီးရင်ကိုသူကလည်းကိုသူအပ်လိုင်းအဲ့ဒေါင်းလိုင်းတယောက်ကျွန်တော်မှရရှိတယ်နော်သူကတော့ဘယ်လိုမျိုးယုံကြည်မှုရှိတယ
kuzo ya kuat utama kuzo kuzo ya tengah je alon ni lajar apa no lajar ni cuma alon kuzo apa me oh baru ya kuat cuma lihat tengah je biarin si ada ayam mana no ayam mana ngahud ni ada dua dalih kuat di hey saya cuma boleh hey degela hey degela di mana macam ni tu biarin si awam mimpi me biarin si awam yang jadi tu deh saya cuma pilih ulang eh ni tu biarin dua cina biarin dua cina eh ngahud dua cina ha Dasar ngadu dua jam eh, pilihan siapa dia yang ini, kau pilih dalam yang wimbi time malah, pilihan siapa dia yang dana lili zazali wimbi malah, lili zazali wimbi do, eh, pilihan siapa belum bangsa mana tahu no, dah me, tapi leh, kau tu guan ini do, pilihan siapa cuci juga biar hari tu eh, lisa mumsi ulah, eh, tuh lah, tiga luri esai di surali, eh, di lumiu, dah jauh ini kau ye apply kau cuci juga biar hari apa, kau ye downline sila mesuhi leh, tuh ale kau ye apply ne. Yang jimu sih biro, lalu dia ni ama luai kumu sih dah. Tahu? Jadi dia mahu jadi sura, kau ye apa lagi? Kau ye down lagi? Belum jual lagi sura? Aje macam tu. Tapi macam kau ye promo, kau ye cuci juga jual hari bawa mumi dia ulah. Mumi dia. Tahu tak? Kau ye apa lagi? Cuci juga bawa mama jual hari ni. Di ni kau ye down lagi dia utawa udah cecah bi macam ni. Yang jimu ya sih bawa mula. Apa lagi belum mahu jual jual? Tuan nak lekan ane ni? Jual ni ni bawa le. Macam ni ulah. Tajau alon ini ni, mama dia aku leh ini apply ni ni cuci juga pior leh surau, kuat ni biar ini tempi apa itu aku, ayah aku mah lu apa leh, ayam jiu lah. Tajau alon ini ni, kau mah mama sih, kuat ini mama dia ber sih ni dia leh sih, ini kau ye apply ni ubah loyam leh, kau ye apply ni belum cuci juga pior leh, apply ni cuci juga pior leh surau belum pior leh, dari itu tempi apa itu aku lu apa leh, tajau ini mah mama leh sih ni macam ni, alon ini ni kau ye apply ni cuci juga belum pior leh. No, kau mesti dia yang aku suruh ini. Biar lebih dua kau yang apply ni mah, ini tinggi utah bo, lu apa ada kamyah? Dah mana ni? Ini di lalu sahaja kau naik lebih dua, cecah lebih dua, lu kau ini ni mah, lu aku mah pi pada. Tapi ini kau yang down line ni sih lah, kau yang apply ni cecah lebih dua, lu macam ni. Ini lu kau yang ramu lu lah, yang lain yang ramu lu lah kamyah. Hey, tapi kau yang down line ni, down line ni, down line ni, di tempat di bawah sana kau ni berapa tempat apa itu ame? Kau yang nak wat sama, kau yang down line ni, lu dia ni, apply ni kau cecah juga pi orang, tolak tu dia suruh. Kau yang nak wat sama, wen lah dia tu dia, lu kau yang semua biar lah kamyah. Eh dia cakap kau nama leh uzen, tiada lelak yang nak kekhemah pi deh no. Okay, nak guna ni. Di ni, tinjau muka tiada yang kau lelak sama daron number licik. Tinjau muka tiada yang kau lelak sama ame. Alu ni ni. Di ni tinjau muka tiada yang kau lelak sama ame suraga. Bayar aku biar la le. Heh, bayar cakap aku biar la le. Alu ni ni. Di ni, tinjau muka tiada yang kau lelak sama surau. Nale deh tu. Si lah kamyah di deh ma. Si lah si lah. Ah, tinggi juga tiada yang lulus sama tu. Okay, dah tu. Siapa, no, ni leh dia lah. Siapa udah lah, wah. No, tinggi juga tiada yang lulus sama tu lah. Belum juga. Mana mana masih u, no. Di kalau kau tu objek habis dah, kau ye sih sama. Tinggi juga tiada yang lulus lah. Belum juga objek belum juga lah. Okay, ni leh dia wah. Akan mana sih deh, sama muda sih memang alam bel mengelar wah. Biar lewa, oh masih ni deh, minta sih memang alam bel mengelar wah. Ah, tinggi juga sih deh, tiada yang lulus sama sih deh masa lulus ni. Akom ni ajang ye, biar produk ajang ye, biar di mepi ye, biar di pelan ajang ye, jenaruh. Tinggi memang nanti awan caca kau tiada yang nanti tinggi mata kau ye, bukan deh luti lidi oh. Kau ni latar lama di siwa pertanasi ni latar kau pilihan lepio pita mah pilih. Adikah di cakap tinggi ama. Okay, no. Okay, bah, yang jitu di mana? Okay, tahun ini siapa bayar dia orang yang dia bawa, no? Okay, bah, no? Ah, no, dalam eh. Okay, bah, tahun ini kau yang nama kau yang apply nama lima saya bilat. Umu dia yang lulus sama belum jual sura neng. Okay, bah, cuma yang nama garong masih mai lu kau bare. Cuma aku lulus jaga mana sesa masih kau yang nama saya bilat garong di taji ada sebab yang lulusin kau mian tap sebab ada sih. Cuma alang, Yesus ia nama temaresim. Ada,
ကျမကတော့ဒါတင်ယူမှုကိုတရားရဂိုင်းတော့လှုပ်ဆောင်ရမယ်ဆိုတာကတော့အတင်ယူတဲ့အခါမှာကိုကိုတိုင်ကဒါတိတိချာချာလေးပေါ့နော်ဒါကုမ္ပဏီเจ้าနေပစ္စည်းเจ้าနေနောက်ထပ်ဒါကျမတို့ဈေးကွက်ပလန်เจ้าနေကိုတိတိချာချာလေးတင်ယူပြီးတော့လက်တွေ့ပြန်လဲပြီးတော့ဒါအသုံးချပြီးတော့ဒါမျှဝေပေးရမှာဖြစ်ပါတယ်အဲဒါကြောင့်ဒါတင်ယူတဲ့အခါမှာတိတိချာချာလေးတင်ယူရမှာဖြစ်ပါတယ်ရှင်โอเคပါကျေးဇူးတင်ပါတယ်โอเคဒါဆိုရင်အားလုံးအနေနဲ့ဒီနေ့ကျွန်တော်တို့တင်ယူမှုကိုတရားရခဲ့လို့ဆိုတော့ဘယ်အရာတွေကိုကျွန်တော်တင်ရမှာလဲအရင်ဆုံးအနေနဲ့တင်ရမှာတော့မှန်တယ်ဘယ်အရာကိုကျွန်တော်တင်ရမှာလဲဒါဆိုရင်တင်ရမယ့်အရာတွေကတော့တခြားအရာမဟုတ်ဘူးဆက်စမော်ရဲ့ SLA 3456ခုနကပြောပြပေးတဲ့ SLA 3456ထဲမှာဒီနေ့၃ချက်စတင်ခြင်း၃ချက်စတင်ခြင်းထဲမှာ तू မပြောထားဘူးလားကိုနံပါတ်1 300ဘယ်နဲ့တင်ရင်တော့ကိုက exit ပစ္စည်းကိုကိုတိုင်း3ဆွဲရမယ်เนาะ SLA တင်နန်းတွေတက်ရမယ်3.1 3.3ဝင်ဝင်နဲ့ရထူရအောင် apply နဲ့တိုင်ပင်ရမယ်နောက်ထပ်အနေနဲ့เนาะဒီနေ့၄ချက်တင်ယူ၄ချက်တင်ယူမှဆိုရင် company ပစ္စည်းဈေးကွက်တင်ရမယ်ဖွင့်ချောက်ချက်တင်ဒီနေ့ဈေးကွက်တင်ပြီးမေးဖြေတွေတင်ရမယ်ဖွင့်ချောက်ချက်တွေတင်ရမယ်မပါဘူးလားတေချာတယ်ဒီနေ့ဩ၄ချက်တင်ယူခြင်းပဲငါတင်ရမယ်ဆိုတော့ရလားမရဘူးတေချာတာတကောတော့ဒီနီးစနစ်တွေအကုန်လုံးကိုတင်ရမှာမဟုတ်လားဒီနေ့အားလုံးအနေနဲ့တေချာတယ်ဒီနေ့ကျွန်တော်ဒီစီဒီအရာတွေကျွန်တော်လောက်ကံပြင်ဆက်ဆက်မုံစီဘောမှာကျွန်တော်ရေရှည်သွားနိုင်ဖို့အတွက်ရေရှည်သွားနိုင်ဖို့ဆိုရင်ဒီကတော့ရေကြီးဆုံးကတော့ဒီနေ့6ချက်ခေါင်းဆောင်အဲဆက်ဆက်မောစီပေါ်မှာဒီနေ့ကိုကိုတိုင်းရေရှည်သွားကျင်တယ်ဟုတ်လားမှန်ပါရေရှည်သွားကျင်တယ်ဆိုရင်ဒီနေ့ဒီအရာတွေဒီလက်အမြဲတမ်းလှုပ်ဆောင်မှာသလိုကိုကိုကိုမိမိကိုကိုဒီနေ့6ချက်ခေါင်းဆောင်တိုင်းအမြဲတမ်းကိုကိုစစ်ဆေးဖို့လိုအပ်တယ်နော်ဆက်ဆက်မောစီပေါ်ဒီနေ့ဘသူကမှကိုကိုလာပြီးတော့နော်အေးလှုပ်ပါနော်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 ဘသူမှတိုက်တွန်းစရာမလိုအောင်ဒီကောင်ကိုကိုမိမိကိုကိုမိုးလင်းပြီဆိုတာ6ချက်ခေါင်းဆောင်နဲ့နော်ကိုဘေးစစ်တယ်လို့မျိုးစစ်လိုက်အေးငါ6ချက်ခေါင်းဆောင်ဘယ်အရာတွေလှုပ်ရမှာလဲဩငါပြည့်စုံတရားငါမိုးလင်းနေငါသွားတိုက်ပြီးပြီမျက်နှာသေးငါတောင်းတဲ့အရာတွေအားလုံးဒီဆက်ဆက်မောပစ္စည်းတွေပဲတကယ်လို့ဆက်ဆက်မောပစ္စည်းတွေမဟုတ်ဘူးဆိုရင်ပြောင်းလဲရမယ်ဟုတ်တယ်မလားဩကို့မှာဒီနေ့ဝယ်တဲ့သူဖောက်တဲ့ဆယ်ဦးရှိပြီလားဩမရှိသေးဘူးဟာမရှိသေးရင်ဘာလုပ်မလဲကိုကစံပြအနေနဲ့ရှာမယ်ပြီးရင်ကို့မှာတလားတွဲမှာဟိုငါ8ကျင်15ကျင်ကျင်30မျှဝေရမယ်ဟာကိုမျှဝေပြီလားမမျှဝေသေးဘူးဆိုရင်တေချာတာကတော့ဘာလုပ်မလဲကိုမျှဝေရမယ်ဩမိုးလင်းအရာနိုးပြီးအရာထားပြီးဆိုတာနဲ့ကို6ချက်ခေါင်းဆောင်တက်မှာသူပြောပြပေးထားတဲ့အတိုင်းဟိဒီနေ့ဘာလို့ရမလဲတနေ့ကိုဗီဒီယိုဖိုင်တစ်ဖိုင်ကိုနားထောင်ရမှာမဟုတ်လားဟေးစိတ်တက်ခွန်အားရှိတဲ့ဗီဒီယိုဖိုင်ဆက်ဆက်မွန်နဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတနေ့ကိုတစ်ဖိုင်နားထောင်မယ်ဟေးဒီနေ့ကုမ္ပဏီကနေကျင်းပါတဲ့တင်တန်းခန်းသားတွေကိုတက်ရောက်တင်ရမယ်မပါဘူးလားအေးဒီနေ့6တန်းသမား6မှာဆိုရင်ဘာသူဘာပြောထားလဲလှုပ်လှုပ်တဲ့ချိန်ကျရင်အဖွဲစီနဲ့လှုပ်ခရရမယ်မဟုတ်လားဒါဆိုရင်ဒီနေ့ဆက်ဆက်မွန်စီပါဒီ6ချက်ခေါင်းဆောင်တိုင်းတာကိုလိုက်ပြီးတော့လှုပ်နေမယ်ဆိုရင်ကိုကိုနေပါလို့နေပါလို့နေပါလို့လို့ပြောစရာလိုသေးလားဒီနေ့ကိုစိုးကိုဆိုလဲဒီတိုင်းပဲကိုစိုးကိုစစ်ဆေးတယ်ဟေးဒီနေ့ငါဒီအရာတွေလောက်ပြီးပြီလားဟာငါဒီနေ့တာအတွင်းမှာမြေတန်းနေနဲ့စစ်စစ်မယ်ဆိုရင်ကိုကိုဒီနေ့နောက်ကနေပြီးတော့ပြောကြပါသေးလားဒါကြောင့်ခေါင်းဆောင်တယောက်ဖြစ်မယ်ဆိုရင်ကိုသားလင်ခေါင်းဆောင်ကတယောက်ဖြစ်မယ်ဆိုရင်သူများတွေကကိုအမြဲတမ်းလာပြီးတော့လှုပ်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 ပါလှုပ်ပါလှုပ်နော်လှုပ်လှုပ်လှုပ်လို့ပြောစရာလိုလားဒါဆိုရင်ဒီနေ့ဒီ6ချက်တိုင်းကိုလှုပ်ဆောင်မယ်ဆိုရင်ကိုရဲ့နှဝတ်ထမှာလည်းဒီ6ချက်တိုင်းလှုပ်ဆောင်တဲ့ကိုရဲ့ဂျီ1 10ရောက်ရှိမယ်အာဂျီ1မှာလည်းနောက်တဲ့ဂျီ2 10ရောက်ရှိမယ်ဒီတို့မှလည်းဂျီ3 10ရောက်ရှိမယ်10ရောက်10ရောက်ဒီ6ချက်ခေါင်းဆောင်တိုင်းနေ့တိုင်းနေ့တိုင်းကိုယ်ကိုစစ်စစ်ပြီးတော့လုံနေတဲ့သူတွေရှိမယ်ဆိုရင်မကောင်းလားမကောင်းပါဘူးကိုယ့်ရဲ့နှဝတ်ထဲမှာမတိုးတက်ဘူးလားမတိုးတက်ပါဘူးအေးအဲ့လိုမျိုးတိုးတက်ဖို့တော့ဘယ်သူအရင်လောက်ရမှာလဲမိမိဒီနေ့ဘယ်နေရာကနေလုံနေပြီလဲခင်ဗျတရားရာကနေလက်ထောင်ကြည့်ပါဦးโอเคเนาะသိချတဲ့တရားရာကနေမရှိဘူးစင်သိချတဲ့ကြံတဲ့90တို့80တို့90တို့ရှိတယ်မဟုတ်လားဒါဆိုဒီနေ့ကိုယ့်ကို80ဖြစ်နေရင်လည်းတရားပြအောင်လုပ်လို့မရဘူးလားမရပါဘူးဒီနေ့50ဖြစ်နေရင်တရားပြအောင်လုပ်လို့မရဘူးလားမရပါဘူးသိချာတော်တို့ကအခုလက်ရှိမှာကို30ဖြစ်နေတော့မှကိုတရားပြအောင်လုပ်လို့ရတယ်ခင်ဗျာဟုတ်တယ်မလားโอเคဒါကြောင့်အားလုံးနဲ့ကိုစုံကဒီပုံစံဒီပုံလေးကိုကိုစုံကပြောဖြစ်ပါတယ်နော်ပုံမှန်ဆိုရင်ဒီပုံမဲ့တွေးရတယ်ဟုတ်လားအေးဒါကြောင့်အားလုံးနဲ့ဒီနေ့ကိုကိုတန်းကနေပြီးတော့ကဲနန်ကိုရဲ့ဖွဲ့စည်းတဲ့မှာကိုကခေါင်းဆောင်ဖြစ်ချင်တယ်ဆိုရင်ဒီကဒီ6ချက်ခေါင်းဆောင်ကိုလှုပ်ဆောင်ဖို့လိုအပ်ပါတယ်ခင်ဗျာနော်ဒါကြောင့်အကျေတော့မချဲတော့ပါဘူးဒါကြောင့်ဒီနေ့ဆက်ဆက်မော်စီပွားမှာโอเคဒီအရာတွေကိုကိုတင်ယူရမယ်เนาะဘယ်နေရာတွေမှာတင်ယူမလဲဘယ်နေရာတွေမှာတင်ယူမလဲเนาะโอเคပြီးရင်နောက်တစ်ခုအနေနဲ့ကြတော့ဒါအရန်ရေးကြည့်ပါတယ်တွေ့ဘူးလားခင်ဗျတွေ့ပါတယ်ဒီတစ်ပင်ကိုတွေ့ဘူးလေဟောသိချတဲ့ဒါဆက်ဆက်မော်စီပွားရဲ့ဒီနေ့เนาะစီမင်းစည်းကမ်းတွေပဲဖြစ်ပါတယ်เนาะဝဒနာထံအောင်ကွန်ဆိုတာအားလုံးအနေနဲ့ဒီထက်မှာရှိတဲ့အရာတွေဒီနဝစီပွားတစ်ခုကိုတို့အောင်ကွန်တစ်ခုဆိုတာနဝတစ်ခုတိဆောက်ပြီးထားတဲ့ချိန်ကျရင်ကိုတို့ရေရှိခိုင်မာမှုရှိဖို့အတွက်ဒီကလှုပ်ဆောင်ရမယ်စီမင်းစည်းကမ်းတွေပဲဖြစ်ပါတယ်เนาะဒီထက်မှအကုန်လုံးကိုတို့ပြောပြပေးထားတယ်ဩသူတို့တွေနဲ့ဒေါင်းလိုင်းတွေမလူရဘူးသူတို့တွေခုနလိုမျိုးသူတို့တွေလာပြီးတော့သင်ဝင်နေချင်ကြရင်သူသဘောမ
ကြပါနဲ့ကိုကနေပြီးတော့အသိဝင်ပေးလို့မရဘူးเนาะဒီအရာတွေအားလုံးနေတဲ့ဒီထဲမှာပါဝင်တာဖြစ်ပါတယ်ဒါတွေကိုလည်းကိုတို့ကဘာလို့ရမလဲလေ့လာရမယ်လောက်တော့လောက်တယ်လောက်တော့လောက်တယ်လောက်တော့လောက်တယ်ဒါမဲ့ company ရဲ့စီမင်းစည်းကမ်းနေနဲ့မလိမ့်နာဘူးကိုတို့ကမမှန်ကန်ဘူးဆိုရင်ကိုစိုးတိဆောက်ထားတဲ့အရာစင်ပြေပါမလားမပြေဘူးဘာနဲ့တူလဲဆိုတော့ကိုတို့ကြောင်းတက်တော့မှအားလုံးနေနဲ့စောင်းမမဖြေရဘူးလားโอ้กูโซโลเซคณะๆဖြစ်တယ်ဒီတမကိုโซโลနဲ့တူတဲ့သူတွေရှိရင်လဲပြောပေါ့เนาะဟိုမြန်မာစာရေးတယ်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 โอ้ဖြေခဲ့တော့ဒီနေရာတော့กว่าစာဖြေခဲ့တော့အများကြီးပဲဒါမှထွက်လာတဲ့ချိန်မှာအမတ်ကဘာဖြစ်လို့ဒီလောက်ပဲရှိတာလဲဟာဆရာမတွေကမတရားဘူးလားပေါ့เนาะကိုဖြေခဲ့တာအများကြီးလေဒါပေမဲ့မတ်ကရတာနည်းနည်းလေးပဲရတယ်ဟေးဘာကြောက်လဲနောက်ဆုံးတော့ကွင်းပြီးတော့မလာဘူးလားတင်တင်တင်ကြံခဲ့တာနဲ့အာကမြင့်ကြံခဲ့တာနဲ့တချောင်းငယ်ကြံခဲ့တာနဲ့ဒါဆိုရင်ရလားဖြေခဲ့တာကတော့အများကြီးပဲဒါပေမဲ့ကိုမှားပြင်းနေတာလေဟုတ်လားခင်ဗျာဒါကြောင့်အားလုံးနေနဲ့ဒီနေ့ဒီကအရန်အရေးကြီးတာကိုတို့နေနဲ့လှုပ်ဆောင်တဲ့အချိန်ကြာရင်ကိုတို့ကမှန်ကန်ဖို့လိုတယ်မှန်ကန်မှသာလေကိုတို့လောက်ကန်တယ်များရမှာမဟုတ်လားအေးဒါကြောင့်အားလုံးနေနဲ့ဒီနေ့အရန်အရေးကြီးပါတယ်နော်โอเคဒါဆိုရင်ဒီနေ့ဒီအချောင်းရာတွေကိုကိုတို့ဘယ်နေရာတွေမှာသင်မလဲဟုတ်လားခုနကကိုတို့အဓိကရေးကြည့်တဲ့3 4 6နီးစနစ်တွေဘယ်နေရာမှာတင်မလဲဒီနေ့ live မှာမရှိဘူးလားခင်ဗျရှိပါတယ်ဒီနေ့ Facebook မရှိဘူးလားရှိပါတယ်ဒီနေ့ Telegram မရှိဘူးလားရှိပါတယ်ဒီနေ့ YouTube ထဲမှာမရှိဘူးလား Google မှာရောမရှိဘူးလား Okay ဒါဆိုရင်အားလုံးနေနဲ့ဒီနေ့ဒီနေရာတွေမှာကိုတို့တင်ယူလို့ရတယ် Okay ဒီနေ့ company မှာဆိုရင်ကျွန်တော်တွေကိုတို့တရားဝင်ဖွင့်လှစ်ပေးထားတဲ့ SLA 3 4 6เนาะဆက်ဆက်မောเนาะ SLA 3 4 6ဆက်ဆက်မောဆိုတဲ့ရှိတယ်ပြီးရင်ဒီနေ့ထိုင်းစကားကျွန်တော်တို့နားမလဲဘူးမြန်မာလိုသင်လို့မရဘူးလားရပါတယ်ရတယ်ဒီနေ့မဆုလန်ဝင်းရဲ့ဒီနေ့ YouTube channel အားလုံးရှိပြီလားခင်ဗျရှိပါတယ်เนาะအားလုံးနဲ့ရှိပြီလားရှိပါတယ်ဒီနေ့เนาะမြဲတမ်းကျွန်တော်တို့ကိုတို့တို့ဗီဒီယိုဖိုင်တွေတင်တိုင်းသိဖို့အတွက်ရောဒီနေ့ခေါင်းလုံးလေးကိုကိုတို့နှိပ်ထားရလားနှိပ်ထားပါတယ်လိုအပ်တယ်เนาะကိုယ့်ရဲ့ downline တွေရှိတဲ့ချိန်ကျလဲကိုယ့်ရဲ့ downline တွေကိုလည်းဘာလို့ခင်ရမလဲဒီနေ့မဆုလန်ဝင်းရဲ့ YouTube channel ကိုပို့ပေးဟုတ်လားဒီနေ့ဆက်ဆက်မစီးပွားမှာတလောက်ကို8သိန်းပတ်ထက်ရရှိနေတဲ့သူကိုယ်တိုင်ကနေတင်ပြပေးတာဆိုမှန်ကန်တဲ့နှီးစနစ်တွေဟုတ်တယ်မလားကိုယ်တော်မအများကြီးပြောစရာမလိုဒီကောင်တွေကိုပဲကိုကနေဒီ YouTube တွေကိုတောင်းချပြီးတော့ကိုပရိုမိုလုပ်ဒီကတော့အချီကျူးစကားတွေပြောဒီတက်မှာသင်ယူရင်ဘယ်လိုမျိုးပညာရက်တွေရတယ်နော်မလွယ်ကူဘူးလားလွယ်ကူတယ်ဘယ်လိုမျိုးလုပ်ကြလဲဒီနေ့ဒီတိုင်းမဆုလန်ဝင်းသင်ပြပေးထားတဲ့ SLA 3 5ချောက်3ချက်စတင်4ချက်သင်ယူ5ချက်ရှာဖွေ6ချက်ကောင်းဆောင်ကိုတော်မအများကြီးပြောစရာမလိုဟုတ်တယ်မလားဟုတ်ပါတယ်အာဒါပေမဲ့ဒီနေ့ကိုကိုယ်တိုင်ပဲပြောနေကြတယ်ဟုတ်လားဟမ်ဟုတ်တယ်မလားကိုအရန်တော်ကြတယ်နော် Okay ဒါကြောင့်တော်ဖို့အတွက်ကိုတို့ကဘာလို့လဲချက်လာအာဟုတ်တယ်မလားเนาะတော်ရင်ကိုတို့တော်တော့ပဲရမှာဒါပေမဲ့ချက်လာဆိုတော့ပို့ပြီးတော့ဖြတ်ထုံညံကောင်းတာဟေးငါဒီလေးဟုတ်လား9မိနစ်လောက်ရတဲ့မှာ10မိနစ်နဲ့ပြောင်းလုံးလုံးမရဘူးလားမရပါဘူးဟာဒီနေ့ကိုတို့အနေနဲ့เนาะကုမ္ပဏီကြောင်းပြောနေမယ်မိနစ်30ကြာမယ်ကွာ15မိနစ်ကြာမယ်မဆုလန်မပြောလိုက်ဟမ်မဆုလန်ပြောအဲ့ဒီမှာမရဘူးလားဟုတ်တယ်ဟောဟုတ်တော့ဗာလဲမဆုလန်ပြောတာနင်တို့ရေချိုးလဲသင်တန်းတက်လို့ရတယ်เนาะထမင်းစားရင်လည်းတက်လို့ရတယ်နင်တို့ရေချိုးနေလို့လဲငါ့ကိုဖွဲထားတော့ငါလည်းနေတော့မကြည့်ဘူးဟုတ်လားအဲဟုတ်တယ်မလားဒီနေ့အဲဒါဆိုရင်အားလုံးနေဒီနေ့ကိုတို့ TikTok တွေမှာလည်းရှိတယ်အခုဆိုရင်ဒီနေ့ CEO ကိုလည်းတင်ပြပေးထားတဲ့ဒီနေ့ YouTube ထဲမှာဆိုရင် SN Academy အများကြီးပဲဗီဒီယိုဖိုင်တွေမရှိဘူးလားရှိပါတယ်အေးဒီလိုမျိုးပဲကိုတို့အားလုံးနေဒီနေ့ One Project မရှိဘူးလားခင်ဗျရှိပါတယ်အဲ One Project ထဲမှာခေါင်းဆောင်တွေအများကြီးတင်ပြပေးထားတယ်လေဟုတ်တယ်မလားအိုးဒီနေ့ Telegram Group ထဲမှာဆိုရင်အတန်ပဲကြားရတယ် One Project ထဲမှာဝင်ကြည့်ရောက်ပါမြင်ရမယ်မကောင်းလားကိုကဒီနေ့ဆက်ဆက်မစီးပွားမှာဒီနေ့ကိုလောက်ကင်တဲ့ချိန်ကြီးဒီနေ့ခင်းနဲ့ညီလောက်ကင်တယ်ဆိုတာအဲ့ဒါကိုဆိုလိုတာဟုတ်တော့ခင်းနဲ့ညီလောက်ကင်တယ်ဆိုတာဒါကိုဆိုလိုတာဒီ application တွေကိုကိုကနေပြီးတော့တုံးချပြီးတဲ့ချိန်ကြီးကိုရဲ့နှက်ဝတ်ထမနေနေမသွားဘူးမြင်မြန်သွားမှာကောင်းလားအေးကိုကိုတည်းကနေပြီးတော့အိုးအဲ့ရေပြတ်တယ်အိတ်ငိုက်တယ်နော် downline ကိုလည်းပြောရမယ်မပြောနိုင်နဲ့မဆုလန်ဝင်ပေးပြောလိုက်မဆုလန်ဝင် YouTube channel ပေးလိုက်တော့အဲ့ဒီမှာပြီးတော့ကြည့်မဆုလန်ပြောမရဘူးလားเออดิเน่ YouTube channel เด้อโกဝင်มิเนี่ยมาซุไลဝင်ပြောဘယ်သူပြောခိုင်းမလဲအိုးကိုစင်ကိုလာပြောเนาะအဲ့ဒီမှာเนาะကိုပြောနေတဲ့ချိန်ကြရင်เนาะဒီနေ့ဘယ်သူရှိတယ်ကိုဟန်ဝင်အောင်လာပြောမယူရပြောစမ်းဟုတ်တယ်မလားဘယ်ကိုပဲလွတ်လို့မရအောင်လာကိုရဲ့ downline ဟိုးမှာအိုမန်မှာရှိနေတယ်ဟုတ်တယ်မလားမာซุไลဝင်အိုမန်ကိုလွတ်လို့မရအောင်လာသွားအဲ့ပြီးပဲတင်းတင်းအဲ့မှာရက်ပြီးပဲတင်းတင်းဘယ်လိုမျိုးပဲတင်းတင်းမရအောင်လာဒီနေ့ခင်ဗျအဲ့လိုခေဖြစ်တယ်เนาะကိုတည်းကဒီနေ့တုံးချတက်ဖို့လိုအပ်တယ်ကိုတည်းလည်းမရအောင်လာဒီနေ့ကိုတို့ဆိုရင်နေစာလောက်တောင်းအောင်ဆိုရင်ဘယ်လိုမျိုးလုပ်လဲနေစာလောက်တောင်းအောင်ဆိုရင်မူလင်းအိယာထားပြီဆိုတော့ ਨੇ ဩကိုတို့အနေနဲ့ CEO ကိုခေါ်ပြီး CEO သင်စမ်းအဲ့ဒီမှာမဆုလန်ဝင်းသင်အဲ့ဒီမှာခေါင်းဆောင်တွေသင်เนา
ဒီကောက်ဘလူးဒိုင်မွန်ဘရက်ဒိုင်မွန်တွေနဲ့ကိုတို့ပညာသင်ခွင့်ရတယ်မကောင်းလားဒီနေ့ကိုကိုတိုင်တို့ပြောတို့ငါနဲ့မတင်ချင်ဘူးဆိုရင်တို့မဇလိုင်နဲ့တင်မတင်မလားလို့အထားဆိုတို့တင်မှာပဲတလောက်ရှိသိမ့်မရโอเคနင်ဒီ YouTube channel မှာတင်အဲ့မှာတင်စမ်းမလို့စုံနေနဲ့နင်ဓာတ်ရိုက်တင်စမ်းတင်နှန်းချေးပေးစရာလို့လားမလိုဘူးဒီကကိုရဲ့ခေါင်းဆောင်မှုဟုတ်တယ်မလားကိုရဲ့အောင်းနှုတ်เนาะဒီကကတော့ဖြတ်ထုံညံကိုစိုးတောင်းဖို့မလိုဘူးလားလိုအပ်တယ်ဟုတ်တယ်မလားဒါကြောင့်ဒီနေရာဒီမှာကိုတို့အားလုံးနေနေโอเคတင်ယူမယ်เนาะဒီနေရာဒီမှာတင်ယူခြင်းအပြင်ဒီဘက်မှာဆိုရင်အများကြီးရှိတယ်เนาะအခုဆက်ဆက်မောမှာဆိုရင်ကိုတို့ခွေလေးပေးထားတယ် S ဆက်ဆက်မောကိုတို့S money ဆက်ဆက်မောဒီနေ့ mic cut တွေဘာတွေအကုန်လုံးပြည့်စည်တဲ့အကုန်လုံးအဲ့ဒီမှာကိုတို့ဝင်ကြည့်လို့ရတာဖြစ်ပါတယ်ကိုတို့တုံးချဖို့ပဲလိုတယ်မဟုတ်လား Okay ဒါဆိုရင်နောက်ထပ်တစ်ပုံကိုတို့အနေနဲ့ဒီနေ့ဒီစကားလေးကိုကိုတို့အရန်ကြိုက်တယ်နော်အရန်သဘောကျတယ်အဲ့တော့မလဲဆိုအခမဲ့ရရှိတဲ့အရာတိုင်းကိုတင်တန်ဖို့မထပ်တတ်သေးဘူးစေသင်မအောင်မြင်နိုင်သေးဘူးသဘောပေါက်လားခင်ဗျဒီစာကိုဒီနေ့သဘောပေါက်တဲ့သူလက်ထောင်ကြည့်ပါဦးဒီနေ့ YouTube channel ထဲမှာကိုတင်ရတာပိုက်ဆံပေးရလားခင်ဗျာဒီနေ့ Telegram ထဲမှာတင်ရတာပိုက်ဆံပေးရလားခင်ဗျာဒီနေ့အားလုံးနေနဲ့ခေါင်းဆောင်တွေအများကြီးလေမာယူရလွင်အိုးကိုသက်နိုင်ဦးအိုးခေါင်းဆောင်တွေအများကြီးမှအများကြီးပဲအောင်မြင်နေကြတဲ့ခေါင်းဆောင်တွေအများကြီးကိုဒီနေ့ပြီးဒီနေ့ဒီနေ့ပြီးဒီနေ့ဘယ်ခေါင်းဆောင်ကိုသဘောကျလဲကြိုက်နေတတ်တဲ့ခေါင်းဆောင်ကိုရွေး Appline ကိုရွေးချယ်စရာခိုင်းလို့လို့လား Appline ကိုရွေးချယ်ခိုင်းဖို့မလိုဘူးဒီနေ့Telegram group မှာရှိနေဒီနေ့ web blog မှာကြီးရှုနေကြတဲ့သူတွေကလည်းဘယ်ခေါင်းဆောင်နဲ့ကိုကြိုက်လဲမူလင်းပြီဆိုတော့ねဖွင့်ထားစမ်းပြောဟုတ်တယ်မလားဒါပေမဲ့ကိုကိုတန်ရတယ်အခါမဲ့ရတယ်တန်ဖို့မထားတိုင်ကိုတို့တန်ဖို့ရှိပါမလားမရှိဘူးမရှိဘူးခင်ဗျဒါကြောင့်အလုံးနေနေဒီနေ့ line group မှာပဲတည်တည် Telegram group မှာပဲတည်တည် YouTube channel ထဲမှာပဲတည်တည် web blog Facebook မှာပဲတည်တည်အနေရမှာပဲတည်တည်ကိုကနေပြီးတော့ဒီနေ့မလုပ်ရမယ်ကြောင်းသားကောင်းတယောက်လိုမျိုးတင်ရမယ်ခင်ဗျကိုကတန်ဖိုးထားပြီးတော့တင်ရမယ်ဟုတ်တော့ကိုလေးစားမှုရှိတယ်ဒီနေ့ကိုတို့အားလုံးနဲ့ကိုကိုွယ်တဲ့ဘာသာမှာမနော်ဘာသာကြောင်းပြောတာမဟုတ်ဘူးဒီကိုကိုွယ်တဲ့ဒီနေ့ကိုကနေပြီးတော့ထားပါတော့ခရစ်ယာန်ပဲဗုဒ္ဓဘာသာပြည့်ဘာသာတိုင်းမှာကိုကိုွယ်တယ်ဟုတ်လားနော်ကိုကိုွယ်တဲ့ဖေဟာအခုလည်းရှိတက်ရှိရှင်ရရှိသေးလားမရှိတော့ဘူးလေဒါမဲ့ကိုလေးစားတယ်မဟုတ်လားလေးစားလို့ကိုကနေပြီးတော့မြင့်မြတ်တဲ့နေရာမှာထားတယ်မဟုတ်လားအခုချိန်ထိသူတို့ပြောတဲ့စကားသူတို့ပြောတဲ့ဒီနေ့တရားတော်တွေကိုအနေနဲ့ခံယူချက်ထားထားတာမဟုတ်လားဒီနေ့တချို့ဆိုမိဘတွေဆုံးသွားပြီဒါပေမဲ့မိဘတို့ဒီနေ့ကတော့နေတော့မယ်လေဟုတ်တယ်မလားဒီနေ့ဆရာသမားတွေမရှိတော့ကတော့နေတော့မယ်မဟုတ်လားအဲ့ဒါပါလဲဆိုကိုယ့်ရဲ့တန်ဖိုးထားမှုဒီနေ့လည်းဒီလိုပဲဆက်ဆက်မောစီပွားအမှာလည်းဒီနေ့ကိုအောင်မြင်ခြင်းနဲ့ဆိုဒီအချက်ကိုကိုနားလည်ဖို့လိုအပ်တယ်ကိုအခမဲ့ရတယ်ဆိုတော့ကိုတန်ဖိုးမထားဘူးတန်ဖိုးဒီနေ့ကိုတို့ဒီအချက်ကြောက်လဲဆက်ဆက်မောစီပွားအမှာဒီနေ့လှုပ်ဆောင်ရတာခက်ခဲနေဖြစ်တယ်တကယ်တော့ဆက်ဆက်မောစီပွားရခက်ခဲလားမခက်ခဲဘူးခင်ဗျအခမဲ့ရတဲ့အရာကိုတန်ဖိုးမထားတတ်တယ်လို့ကိုအောင်မြင်သေးတာပဲအရင်နေ့တွေကကိုမသိဘူးဒီနေ့ကိုသိပြီဆိုရင်ဒီနေ့ကနေစပြီးတော့ပညာသင်တဲ့အချိန်မှာတရားရတဲ့သင်ယူမယ်ဆိုတဲ့အားလုံးနဲ့လက်ထုံကြည့်ပါဦး။အိုးအားလုံးနေနဲ့နော်။ဟမ်။ဒါကြောင့်အားလုံးနေနဲ့ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်။ဒါကြောင့်ဒီနေ့ World Project ထဲမှာလည်းကြီးရှုနေကြတဲ့သူတွေဒီနေ့ကစပြီးတော့ဒီနေ့ကိုစိုးပြောတဲ့အခမ်းအနားရတဲ့အရာတွေကိုတန်ဖို့မထားတတ်သေးဘူးဆိုရင်ဒီနေ့ကိုအောင်မြင်မှုရရှိဖို့ဆိုတာမလွယ်ကူသေးဘူးဆိုတာကဘေးအယမ်းမှန်ပါလား။နော်။ဒါကြောင့်အားလုံးနေဒီနေ့ပညာသင်တဲ့အချိန်မှာကိုမအားရင်မသင်နဲ့ခင်ဗျ။ကိုအားလို့ကိုတင်တဲ့ချင်ညာရင်ကိုကိုတိုင်တရားရခဲ့နော်လှုပ်ဆောင်ဖို့လိုအပ်ပါတယ်โอเคပါဒါဆိုရင်နော်နောက်ထပ်တင်ယူမှုတရားရခဲ့လို့ဆိုဒီမှာမိမိအားလက်တဲ့ချိန်များတွင်ဆက်ဆက်မွန်နဲ့ပတ်သက်တဲ့အကြောင်းအရာများနဲ့အသိပညာများကိုလေးလာတင်ယူမှတ်သားခြင်းကိုဆိုလိုခြင်းဖြစ်ပါတယ်နော်ဒီနေ့ကိုဒေါင်းလိုင်းဒီချိန်မှာမရှိဘူးလားဟေးရီဆက်တင်နေ Telegram group မှာမတက်ရလို့တင်နေမတက်ရဘူးတင်နေမတက်ရဘူးဆိုညင်းနေသူမရှိဘူးလားအေးတင်နေ reset တင်တယ်လူတွေကမတင်ရဘူးဆိုရင် YouTube ထဲမှာတင်လေအားတဲ့ချိန်တင်လို့မရဘူးလားအေးကျမတင်နေမတက်ရလို့စိတ်ညစ်တယ်ကျမတင်နေမတက်ရလို့စိတ်ညစ်တယ်မရှိဘူးလားအေးဒီနေ့ဒီနေရာမှာကိုစကိုပြောတယ်ဒီနေ့ဒီထဲမှာ brown နေပြောတယ် brown နေက reset ပြောတယ်ဟုတ်လားအေးဒီမှာမဆူလိုင်ဝင်ပြောထားတယ်နော်ဒီနေ့မခင်မမပြောထားတယ် company ပစ္စည်းကိုမင်းကျော်အားပေးစကားပြောထားတယ်အိုးကြည်စံအဲ့ဒီမှာမရဘူးလားတကယ်တော့အချိန်မရှိဘူးဆိုတာစင်ကြီးမဖြစ်သွားဘူးလားဟုတ်ပါဘူးကိုကိုတိုင်ဒီနေ့နားလည်ဖို့အတွက်ပဲလေဟုတ်တယ်မလားဒီနေ့အားလုံးနေနဲ့ဩ reset ထမမတက်ရလို့ reset ထမမတက်ရလို့ reset ထမမပြတ်တက်ရတာဘာမှမဖြစ်ဘူးလေဒီနေ့ one project ထမရှိဘူးလား company ပစ္စည်းဈေးက platinum ထပ်တယ်ပြောထားတာလေဟုတ်လားဒါဆိုအားလုံးနေဒီနေ့အချိန်မရှိဘူးအချိန်မရှိဘူးဆိုတာဒီကတော့အချိန်မရှိတဲ့အချိန်မှာမလုံနဲ့အချိန်ရှိတဲ့အချိန်မှာကိုကသင်ယူမှုကိုမိမိအားလက်တဲ့အချိန်မှာဆက်ဆက်မွန်နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုကနေပြီးတော့တင်လို့ရတဲ့နေရာမှာအကောင်းဆုံးတင်ကြီးမရဘူးလားစဉ်းစားကြည့်လေဒါဆိုရင်ဒီသဘောတရားကိုဒီနေ့လူတစ်တရားနားမလဲဘူးဒီတက်မှာဆိုရင်အိုမန်နေရှိမယ်ဒူဘဲနေရှိမယ်စင်ကာပူကနေရှိမယ်
မအားလက်တဲ့ချိန်မှာဆက်ဆက်မောစီးပွားမလုံးနဲ့ပြောထားပြီးသားသူဘယ်လိုပြောထားလဲဆက်ဆက်မောစီးပွားရလက်ရှိလုံးနဲ့တွဲပြီးတော့ကိုအားလက်တဲ့ချိန်မှာနော်ကိုစူးစမ်းရင်စူးစမ်းသလောက်ရနိုင်တဲ့ကိုပိုင်စီးပွားရဟုတ်လားဆက်ဆက်မောစီးပွားရမအားလက်တဲ့ချိန်မှာလောက်ရတဲ့စီးပွားမို့အားလက်တဲ့ချိန်မှာသူပြောထားပြီးသားဆက်ဆက်မောစီးပွားရကိုအားလက်တဲ့ချိန်ဘယ်ချိန်အားလဲအားလက်ချိန်လောက်လို့ရတယ်အားလက်တဲ့ချိန်မှာစူးစမ်းရင်စူးစမ်းလောက်ကိုဘယ်နဲ့ရခိုင်တော့စူးစမ်းလဲကို30ရာခိုင်နှုန်းကြိုးစားရင်30ရာခိုင်နှုန်းပဲရမယ်20ရာခိုင်နှုန်းကြိုးစားရင်20ရာခိုင်နှုန်းပဲရမယ်50ရာခိုင်နှုန်းကြိုးစားရင်50ရာခိုင်နှုန်းရမယ်100ရာခိုင်နှုန်းကြိုးစားရင်100ရာခိုင်နှုန်းရမယ်ကိုအားတဲ့ချက်မှာကိုဘယ်နေရာခိုင်နှုန်းရောက်လှုပ်ဆောင်တဲ့ပုံမှာမူတည်ပြီးတော့ကိုရလက်ရတာဖြစ်တယ်သဘောပေါက်လားခင်ဗျသဘောပေါက်ပြီလားဒီနေ့ဩကိုအားလက်တဲ့ချက်မှာကြိုးစားရင်ကြိုးစားတော့ရဟင်ငါအားလက်တဲ့ချက်မှာ TikTok ကြည့်မယ်ငါဗီဒီယိုဇက်ကားကြည့်မယ်ငါရီးစားတဲ့ပဲဖုန်းတွေပဲပြောနေမှာစအောင်မြင်ပါမလားမအောင်မြင်နိုင်ဘူးသူပြောထားပြီးသားအားလက်တဲ့ချိန်မှာကိုကြိုးစားဒါကြောင့်အားလက်တဲ့ချိန်မှာဘယ်နေရာမှာလဲဒီနေ့အားလက်တယ်ဒါမဲ့ reset ကမရှိတော့ဘူးဒါပေမဲ့ဘာမှမဖြစ်ဘူးလေဒီနေ့ one on project ထဲမှာကိုဝင်မယ် platinum ထက်တယ်ပြောထားတဲ့ company ဈေးကွက်အားပေးစကားဒါပေမဲ့တန်ဖိုးထားဖို့တော့လိုအပ်တယ်မဟုတ်လားမလွယ်ဘူးလားခင်ဗျဒီနေ့ one on project မှာကြီးရှုနေကြတဲ့သူတွေအားလုံးနဲ့သိပြီလားခင်ဗျဒီနေ့တရားရခင်တော့ကြိုးစားဆိုတာဘယ်လိုမျိုးကြိုးစားတာလဲအားလက်တဲ့ချိန်မှာဆက်ဆက်မွန်နဲ့ပတ်သက်ပြီးတော့တီတီတီတဲ့သိပညာတွေကိုလေ့လာသင်ယူပြင်ပါလာမယ်ရိမ့်မဲ့เนาะမှတ်သားဖို့လိုအပ်တယ်ခင်ဗျเนาะဒါဆိုရင်နားလည်ပြီလားခင်ဗျဒီနေ့တရားရခိုင်နှုန်းသင်ယူနေဆိုတာဟုတ်ကဲ့ပါဒါကြောင့်အလုံးနေနဲ့ဒီနေ့ကိုစိုးလာပြီးတော့ဘယ်နှချက်လဲ၄ချက်နံပါတ်၁ပါလဲဘိုင်ဂျိုင်းသိရမယ်နံပါတ်၂ဟောက်ကွန်ပစ္စည်းကြောင့်နံပါတ်၃နံပါတ်၄သင်ယူမှုတရားသင်ယူမှုကိုဘယ်လိုမျိုးတရားရခိုင်လှုပ်ဆောင်မယ်ဆိုတာနားလည်ပြီလားခင်ဗျဟုတ်ကဲ့ပါနော်ဒါကြောင့်အလုံးနေဒီတော့မမ်မာတွေရှိနေဆိုရင်လေဒီနေ့မှနားလဲတဲ့ဟိုးအရင်နေ့တည်းကနားမလဲဘူးဒီနေ့ကပိုနားလဲလာတယ်ဆိုတဲ့သူတွေကအောက်မှာနော် one project မှာလဲစာလေးတွေရေးသွားကြည့်ပါခင်ဗျာနော်โอเคပါဒါဆိုရင်ဒီနေ့နော်ဒီပုံလေးကိုအလုံးနေနဲ့မြင်ဘူးကြလားခင်ဗျာမြင်ဘူးပါလေနော်ဒါဆိုရင်ဆက်ဆက်မော်စီဘောမှာဒီနေ့ကိုတို့အောင်မြင်ဖို့အတွက်ဒီကကိုတို့တန်ဖိုး၅ချက်ဆက်ဆက်မော်စီဘောမှာဒီတိုင်းလောက်လောက်ဆောင်သွားမယ်ဆိုရင်ကိုတို့လမ်းမားနေစရာအကြောင်းမရှိဘူးဟုတ်တော့နော်အဲနံပါတ်၁ပါလဲပြင်ပြတဲ့အောင်မြင်ခြင်းစိတ်ကိုတို့ရှိဖို့အပ်တယ်ဒီစည်းဘွားမှာကိုတို့စတင်ပြီးတော့လောက်ကင်တဲ့အချိန်မှာပြင်ပြဖို့မလိုဘူးလားကိုတို့အများကြီးကိုတို့တွေးမတက်သေးဘူးကိုတို့လုံးမတက်ဘူးလုပ်ငန်းသဘောတော်ကိုတို့နားမလည်သေးဘူးဒါကြောင့်အလုံးနဲ့ဘာပြောပြင်ပြတဲ့အောင်မြင်ခြင်းစိတ်ရှိရမယ်ဒီကတော့စိတ်ဆန္ဒကိုမှရလက်အများကြီးမရသေးတဲ့အချိန်မှာဒီနေ့ဘာနဲ့စတင်ခဲ့လဲအောင်မြင်ခြင်းနဲ့ဆိုတဲ့စိတ်ဆန္ဒနဲ့ကိုတို့လောက်ကင်ခဲ့တယ်မဟုတ်လားစဉ်းစားကြည့်လေကိုတို့စတင်လောက်ကင်တော့ဝင်ဝင်လည်းမရသေးဘူးဒါပေမဲ့ကိုတို့ကပြင်ပြတဲ့စိတ်ဆန္ဒမရှိဘူးလားရှိတယ်ဒါကြောင့်ရှိလို့လေဒီနေ့ဒီချိန်မှာကိုကဆက်ဆက်မောစီးပွားရရှေ့ရောင်ဝင်စီးပွားသမားတယောက်ဖြစ်နေတာတကယ်လို့ပြင်ပြတဲ့စိတ်ဆန္ဒမရှိဘူးဆိုကိုတို့ဒီနေ့ဒီနေရာမှာမရှိနိုင်ဘူးဟုတ်တယ်မလားဒုတိယချက်နေနေဆိုပါလေနံပါတ်1ချက်ကတော့တင်ယူမှုကိုချင်းမြတ်နှုတ်ဖို့လိုတယ်အရန်ရေးကြည့်တယ်ခင်ဗျဆက်ဆက်မောစီးပွားမှာအောင်မြင်ခြင်းနဲ့ဆိုကိုတို့အရန်ရေးကြည့်တဲ့အချက်ပဲဘာဖြစ်လို့လဲဒီနေ့ကိုတို့ဆက်ဆက်မောစီးပွားမှာလာပြီးတော့လောက်ကင်ကြတယ်ကိုတို့မှာတွေ့ကြုံရှိလားရှိပါဘူးစီးပွားတွေ့ကြုံလည်းမရှိဘူးဆက်ဆက်မောလည်းတွေ့ကြုံလည်းမရှိဘူးဘာတွေ့ကြုံမှမရှိဘူးဟုတ်လားဒါဆိုအလုံးနဲ့ဒီနေ့ကိုသူအများကြီးသင်ဖို့မလိုဘူးလားဒီနေ့ဘာဖြစ်လို့အမြဲတမ်းသင်ပြပေးနေလဲဆိုတော့ကိုသူအလုံးနေဟာဘာမှမရှိတဲ့အိုးတလုံးလိုပဲလေဒါကြောင့်အများကြီးဖြည့်ဆွတ်နေရတာဒါကြောင့်ကိုကနေပြီးတော့ကိုအိုးထဲမှာဘာမှမရှိဘူးဒါပေမဲ့ဖြည့်ရမှာကြောက်နေပြီပါမလားမပြည့်ဘူးဒါကြောင့်အလုံးနဲ့ဒီနေ့သင်ယူမှုကိုချင်းမြတ်နိုးရမယ်ဆိုတဲ့နေရာမှာဒီကကိုသူနားလည်ရမှာပါလဲဆိုတော့တန်ဖိုးထားရမယ်နော်ဘာနဲ့တူလဲဆိုတော့သင်ယူတဲ့နေရာမှာစဉ်းစားကြည့်ရေအိုးတလုံးရှိတယ်ကိုကတော့ဖြည့်တယ်ဖြည့်တယ်ဒါမဲ့ကိုရအိုးရအောက်ကပေါက်နေတယ်ဟုတ်လားကိုရအိုးရအောက်ကပေါက်နေတယ်ဒါဆိုရင်ကြံရှိပါမလားမကြံဘူးဒါဆိုကိုတို့တအိုးနဲ့တယောက်ဟာဒီသင်တန်းနဲ့ကိုတို့ဝင်လာတယ်ရောက်လာတယ်ဒီစီးပွားမှာလာပြီးတော့လောက်ကန်တဲ့ချိန်ကြရင်တယောက်နဲ့တယောက်လူအပ်ချက်ဆိုတော့နဲနဲ့အများတော့ရှိမှာပဲဟုတ်တော့ဒါပေမဲ့စဉ်းစားကြည့်เนาะအတွေးကအရန်ကောင်းတယ်အောင်းနှုတ်တွေအိုးဖြတ်ထုတ်ညံကောင်းတယ်ဒါမဲ့သူ့ကိုသူမပြုတ်ပြင်ခြင်းဟုတ်လားသူ့ကိုသူမပြုတ်ပြင်ဘူးတင်ယူတဲ့အချိန်မှာအာရုံဆူဆက်ပြီးတော့မတင်ယူဘူးဒါဆိုရင် तू တင်တဲ့လောက်ရပါမလားဒါပေမဲ့အိုးမှတ်သားညာမကောင်းဘူးဒါမဲ့ तू ပညာတင်တဲ့အချိန်အာရုံဆူဆက်ပြီးတော့ तू ကတင်ယူပြီးတော့သူ့ရဲ့လိုအပ်ချက်လေးတွေကိုတဖြည်းဖြည်းပြုတ်ပြင်သွားမယ်ဆိုရင်အဲ့ဒီနဲ့ဥမာဘယ်သူကပို့ပြီးတော့မြ мян ရလက်ရနိုင်လဲအော်ခုနလိုမျိုးအိုးအမြဲတမ်းတွက်လက်နေတဲ့သူနဲ့အမြဲတမ်းပြုတ်ပြင်နေတဲ့သူနဲ့အမြဲတမ်းပြုတ်ပြင်သွားတဲ့သူကပဲရလက်ရမှာဟုတ်တယ်မလားဒါကြောင့်အားလုံးအနေနဲ့ဒီနေ့ကိုယ်မှရှိနေတဲ့အားသာချက်တွေနဲ့ကိုကကိုယ့်ရဲ့လိုအပ်ချက်တွေကိုပြန်လည်တဖြည်းဖြည်းရှော့ချပြီးတော့တိုးတက်မှုရှိအောင်ကိုကလှုပ်ဆောင်သွားမှာဖြစ်တယ်
ဘာမှမဟုတ်ဆိုရင်တင်တော့တင်ယူတယ်တင်ရတာကြိုက်တယ်တင်ရတာကြိုက်တယ်ဒါမဲ့လက်တွေမလောက်ခံယူဆိုရင်ရလဲရပါမလားမရဘူးခင်ဗျာနော်ဒါကြောင့်တင်ယူမှုကိုချင်းမြတ်နေတယ်ဆိုတဲ့နေရာမှာကိုကတန်ဖိုးထားပြီးတော့ကိုကညီတင်ဖို့လိုအပ်ပါတယ်နောက်တစ်ခုအနေနဲ့ဆိုရင်နံပါတ်3ယူသားဖြောင်းမဲ့သူဖြစ်ရမယ်ယူသားဖြောင်းမဲ့ဖို့မလိုဘူးလားယူသားဖြောင်းမဲ့မှုဆိုတာဒီစီးပွားမှာအရန်ရေးကြီးတယ်ဝင်လာတဲ့အချိန်မှာဟိုးကောမလေးတယောက်ဝင်လာတယ်နှက်ဝတ်ထုတ်ယူသားစကားပြောပြန်ပြီကောမလေးထွက်ပြေးသွားပြန်ပြီဟိုးလည်းဘာကြောင့်ငါရဲ့တောင်းလိုင်းလေးကထွက်ပြေးသွားတာလဲဒီလိုမျိုးတွေလည်းမရှိနိုင်ဘူးလားဒါကြောင့်ဒီစီးပွားမှာလောက်ကန်တဲ့ချိန်ဥမာဟောဒေါင်းလိုင်းတွေကပတ်စံလွှဲလာတယ်အော်ကိုကနေတော့လွှဲသုံးစားလောက်လိုက်တယ်နော်ယူသားဖြောင်းမှမကြည့်ဘူးအိုးဒေါင်းလိုင်းတွေကဝင်လာတယ်ဘယ်သူဒေါင်းလိုင်းမှမသိဘူးသွားပြီးတော့မိတ်ဆက်လိုက်တယ်ငါနဲ့လုံးလူတယ်ဒီလိုမျိုးမရှိနိုင်ဘူးလားဒါဆိုရင်ကိုရဲ့ဘွက်ထံမှာပါလဲအသားထဲနေအလုံးထွက်နေတာနဲ့တူပဲဟုတ်လားဒါယူသားဖြောင်းမှသူမရှိဘူးဆိုကိုရဲ့နှက်ဝတ်ထံမှာဒီလိုမျိုးစေကောင်းပါမလားမိမိကိုယ်နိုင်ဖြစ်နေရောကောင်းလားဒီစီးပွားမှာဘယ်လိုနည်းနဲ့မှအောင်မြင်နိုင်ဘူးနောက်တစ်ခုကကြတော့ကိုတို့အနေနဲ့လှုပ်လှုပ်တဲ့ချိန်ကြဒီနေ့အဖွဲ့စီနဲ့လှုပ်ဆောင်တက်ရမယ်။နံပါတ်၄ချက်။အရန်ရေးကြီးတယ်။ဘာဖြစ်လို့လဲဆိုတော့ဒီစီးပွားဒီအသင်းဖွဲ့နဲ့လှုပ်ကန်ရတာဟုတ်လား။အသင်းဖွဲ့ကြီးထွားလာလေလေကိုရဲ့အောင်မြင်မှုကလည်းပို့ပြီးတော့မြင့်မာလာလေပဲဟုတ်လား။ဒါဆိုရင်ဘာလုပ်ရမလဲဆိုတော့အသင်းဖွဲ့လိုက်ကိုတို့လှုပ်လှုပ်တက်ဖို့